ဖျားသခင်ဟာအလွန်ကောင်းမြတ်တဲ့ဖျားဖြစ်တယ်။ကျမတို့ကိုဒီကာလအချိန်ကာလမှာသူ့ရဲ့နှုတ်ကပတ်တော်အားဖြင့်လမ်းပြပို့ဆောင်ပေးခြင်းနဲ့ဖျားဖြစ်တယ်။ဖျားရဲ့နှုတ်ကပတ်တော်ကကျမတို့ရဲ့အသက်တာကိုပညာရှိစေတယ်။အဲ့တော့ကျမတို့ဒီလိုကာလမျိုးမှာခရင်ဆိုးရုပ်တဲ့ကာလမှာဘလို့သွာလာရမလဲ၊ဘာရီလုပ်ရမလဲဆိုတာကိုဖျားရဲ့နှုတ်ကပတ်တော်အားဖြင့်ဖျားသခင်ကကျမတို့ကိုစကားပြောမှာဖြစ်တယ်။အာမင်။တန်ရှင်သောဝိညာဉ်တော်ဟာဒီနေ့မှာလည်းမိတ်ဆွေကိုလမ်းပြစကားပြောမှာဖြစ်တယ်။အဲ့တော့ကျမအနေနဲ့เนาะဒီနေ့မှာဖျားရဲ့နှုတ်ကပတ်တော်ထဲကနေပြီးအချိန်ကာလနဲ့ပတ်သက်ပြီးတော့ဝင်ငါသွားခြင်းတာဖြစ်တယ်။အရာအားလုံးမှာသူ့ရဲ့အချိန်နဲ့သူရှိပါတယ်။ဒါကိုကျမတို့နားလည်ဖို့လိုတယ်။ဖျားကဒီကဘာကြီးကိုဖန်ဆင်းတဲ့အခါမှာနေ့နဲ့ညဆိုတဲ့အချိန်ပိုင်းခြားခြင်းတွေကိုဖျားကထားထားတယ်ကျမတို့ကဘာဦးချန်းခန်းကြီးတက်အငွေ1455မှာဆိုရင်ဒီအရာကိုဖော်ပြထားတယ်အဲ့ဒါအရင်စိတ်ဝင်စားစရာကောင်းတယ်ဘုရားသခင်ရေးသားထားတဲ့အရာကိုကျမတို့သေချာလေးဖတ်ကြည့်ရအောင်ကဘာဦးချန်းခန်းကြီးတက်အငွေ1455တပန်းဘုရားသခင်ကနေနဲ့ညကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာကျ၌အလင်းအိမ်တည်စေနမိတ်လက္ခဏာချိမ့်ချက်သောအချိန်နေ့ရက်အပိုင်းအခြားနှစ်အပိုင်းအခြားဖို့ဖြစ်စေမိုးကောင်းရင်မျက်နှာကျန်လိုက်တီ၍မြေကြီးလင်းเสียအလင်းအိမ်ဖြစ်စေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏အာမင်အဲ့တော့ဖခင်ကဒီအလင်းအိမ်ကိုဖန်ဆင်းတဲ့အခါနေဖန်ဆင်းတဲ့အခါမှာဖခင်ခင်ကဘာအတွက်ဖန်ဆင်းတယ်လဲဆိုတာကိုဒီမှာဖော်ပြထားတာဖြစ်တယ်နေနဲ့ညကိုပိုင်းခြားစေခြင်းကမိုးမျက်နှာကျန်လိုက်အလင်းအိမ်တည်စေပြီးတော့နမိတ်လက္ခဏာပြောပါဦးနမိတ်လက္ခဏာအတွက်အဖခင်ရဲ့ signs တွေဖခင်ကလုတ်ဖို့ရန်အတွက်နှစ်ကာလတွေကိုပိုင်းခြားတယ်ဆိုတော့တွေ့ရနေ့ရက်တွေကိုသတ်မှတ်တယ်ဆိုတော့တွေ့ရအဲ့တဘောကဘာလဲဆိုတော့ဖရာသခင်သည်နမိတ်လက္ခဏာတစ်ခုခုလုပ်မယ်ဆိုရင်သူ့ရဲ့ signs တစ်ခုခုကိုပြမယ်ဆိုရင်သူ့ရဲ့ change ချက်ထားတဲ့အချိန်ဆိုတာရှိတယ်ဖရာ change ချက်တဲ့အချိန်မရောက်ရင်ဖရာအဲ့ဒီ sign ကိုပြမှာမဟုတ်အဲ့ဒါကိုကျမတို့ပြောချင်တာဖြစ်တယ်ဒီကျမ်းစာရဲ့အဓိပ္ပာယ်ကအဲ့နမိတ်လက္ခဏာချိမ့်ချက်သောအချိန် divine appointment ကိုပြောချင်တာဖြစ်တယ်နေ့ရက်အပိုင်းခြားတပည့်ဖရာသခင်ဒီကာလတွေနေ့ရက်တွေကိုပိုင်းခြားတယ်ပိုင်းခြားတယ်ဆိုတော့ဘာလဲ differentiate လုပ်တယ်တစ်ခုနဲ့တစ်ခုကိုမတူစေဘူးပိုင်းခြားတယ်ဆိုတဲ့အဓိပ္ပာယ်အဲ့ဒါဖြစ်တယ်ကာလတစ်ခုနဲ့တစ်ခုကိုအသွင်မတူစေဘူးလှုပ်ဆောင်မှုမတူစေဘူးဖြစ်ပြက်လာတဲ့အရာတွေကိုမတူစေဘူးကျမတို့သာသာမအဲ့လိုခံစားရတယ်မလားတိတယ်တခါတလေမှငါရောက်နေတဲ့ကာလအရင်နဲ့မတူအရင်တုန်းကဆိုရင်ဘယ်လိုမျိုးအခုကာလကပုံစံတစ်မျိုးဒါတွေကဘာလဲဆိုဖခင်ရဲ့ပိုင်းခြားခြင်းဖြစ်တယ်ဒါကိုကျမတို့လက်မခံလို့မရအောင်ဖခင်ကမနေ့ရက်နေ့နောင်ကာလမပြောင်းလဲဘူးဆိုပြီးတော့ကျမတို့ကဖခင်ရဲ့ seasonal timing တွေကိုကျမတို့ကမသိလို့မရဘူးဖြစ်တယ်အချို့ကမတိတဲ့အတွက်ပညာမေးဆိုအသက်ရှင်တဲ့အခါမှာဖခင်ရဲ့ချိမ့်ချက်မှုအချို့တွေနဲ့သူတို့လွတ်သွားတဲ့လူတွေရှိတယ်။အချို့ကလည်းအချိန်ကာလရဲ့ချိမ့်ချက်မှုတွေကိုမတိတဲ့အတွက်ကြောင့်မို့လို့အဲ့ဒီကာလမှာဘာလို့တင့်လဲဆိုတော့နားမလည်တဲ့သူတွေလည်းရှိတယ်။အဲ့တော့ကျမအရင်စိတ်ဝင်စားသွားတယ်။နော်ဒီကျမ်းစာကကျမဖတ်နေရင်းနဲ့ဖခင်ကကျမရဲ့အထင်မှာစကားပြောတယ်။ဆာရာကြီးငါဟာအလုလုတဲ့အခါမှာသူ့အချိန်နဲ့သူရှိတယ်။ငါအလုလုတဲ့ကာလတွေမတူဘူး။ကာလတွေမှာလည်းငါအလုလုတဲ့ပုံစံမတူဘူး။ကျမတို့အသက်ရှင်နေတဲ့ဒီမြေကြီးဟာအလင်းအိမ်ဖျားဖန်ဆင်းခရေကပင်လေမြေကြီးသည် time dependent ဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်အချိန်အပေါ်မှာမူတည်နေတယ်ဆိုတော့ကျမတို့မြင်ရတယ်ပြီးတော့ seasonal dependent ဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်ကာလတွေအပေါ်မှာမူတည်နေတယ်ဆိုတော့ကျမတို့တွေ့မြင်ရတာဖြစ်တယ်အဲ့ဒီနေ့မှာကျမနဲ့အတူဒီစိတ်ဝင်စားစရာကောင်းတဲ့ဖျားရဲ့ကာလအချိန်တွေနဲ့ပတ်သက်ပြီးလေ့လာရကျမတို့ဒါကိုစမ်းစာတလျှောက်လုံးမှာကျမတို့မြင်တွေ့ရတယ်အဲ့တော့ပညာရှိတဲ့သူကနှုတ်ကပတ်တော်ကိုသင်ယူပြီးတော့အသက်တာမှာကောင်းကြီးခံစားနိုင်တာဖြစ်တယ်ဟာလေလုယအဲ့ဒါကိုကျမတို့ဘသူတွေကကောင်းကောင်းနားလေလေဆိုရင်လေသမားတွေကကောင်းကောင်းနားလေလေသမားတွေကမိုးရာသီမှာစဘာစိုက်တယ်အားလုံးလည်းသိတယ်အဲ့တော့သူတို့ဒီမိုးရာသီမှာစဘာဘာကြောင့်စိုက်တယ်လေဆိုတော့မိုးရာသီစီဇန်ကြီးကသူတို့ရဲ့စဘာထွက်နှုန်းပွားများနှုတ်ဖြစ်လာဖို့ရန်အတွက်အများကြီးအထောက်ပံ့ဖြစ်စေလို့အဲ့ဒီ season ဟာတိုးပွားခြင်းအတွက်လုံးဝကျွန်တော်တို့ကဘယ်လိုပြောမလဲဆိုလို့ရှိရင်မဆပ်ပေးတယ်
เนาะไอ้โมเนี่ยที่ได้อาคามาเว้ยสบ้าริอ่ะปွားล่ะสบ้าริก็เนาะอะหญ้าจี้ถั่วนงมะล่ะอัจฉะซีซั่นมาไซ่ลงไม่ย่าราไม่หอบป่าวลูกนี่แหละจ้วซ้าพี่แล้วไซ่จักบาระเนาะอัจฉะซีซั่นนี้มาเลยだใบแม้โมยาดีมาไซ่ตานี่တော့ไม่ตู่ဖြစ်တယ်เออจี้ป่ะซีซั่นอไลอะลุลุเตะเยโตปွားชินคันซ่าซีซั่นอไลอะลุไม่ลุเตะเยอခွင့်อี้ดิส่งชုံးနိုင်တယ်ซีซั่นอไลอะลุลุเตะอะคามาเจซูတော့อ่ะနောက်มาရှိတယ်มะซะไปจันနောက်มาရှိတယ်โมยาดิมาซะบ้าไซเลยဆိုရင်โตปွားဖို့ရင်အတွက်အနောက်ကเจซูတော့ရှိတယ်အနောက်ကมะซะไปတဲ့โมยีอ่ะရှိတယ်ဟုတ်လားအဲ့တော့ကျမတို့ကတိဖို့လိုအပ်တယ်အော်ကျမတို့ဖျားချင်းချက်တဲ့ကာလမှာချင်းချက်တဲ့အရာကိုလုပ်ရင်နောက်ကမတူတဲ့ကျေးဇူးတော်ကပါလာလိမ့်မယ်။အာမင်အဲကြောင့်မို့အရာခက်သိန်းကိုအချိန်တိုင်းမှာလုပ်တင်တာမဟုတ်ဘူး။အချို့အရာတွေကအချို့အချိန်မှာမလုပ်တင်တဲ့အချိန်တွေရှိတယ်။လုံးလုံးမရတဲ့အချိန်တွေရှိတယ်။အချို့အရာတွေကအချို့အချိန်မှာလုပ်ဖို့အဆင်မပြေတဲ့အရာတွေရှိတယ်။အဲ့တော့ကျမတို့ပညာရှိဖို့လိုတယ်။နှုတ်ကပတော်ကကျမတို့အဲ့ဒီအတွက်တွင်တင်ပေးထားတယ်။ကဘာဦးကျန်းနဲ့ဖခင်တွင်တင်တာဖြစ်တယ်။အခုဒီကျွန်တော်အချို့တွေကကျွန်တော်ကျန်းစာတအုပ်လုံးမပြီးသေးလို့သင်မပြီးသေးတော့ကဘာဦးကျန်းအခန်းကြီး1တော့ပြီးဖို့ရန်အတွက်ကျမအထူးပဲမျှော်လင့်တာဖြစ်တယ်။အဲ့ဒီကလေးကနေဖခင်ကတွင်တင်နေပြီဖြစ်တယ်။ကဘာဦးကျန်းအခန်းကြီး1မှာခလေးကဖခင်သခင်ဒီ season တွေကိုတတ်မှတ်ထားတယ်။အဲ့ဒါမို့ယာဒီတိုင်းကတူမှာမဟုတ်ဘူး။ဘာကြောင့်မလို့ငါအခုအသက်ရှင်နေရတဲ့ကာလကအရင်နှစ်နဲ့မတူရတာလေ။ဘာဖြစ်လို့ဆိုဖခင်မတူတော့။စီဇန်ပြောင်းလိုက်ပြီဖြစ်တယ်။အရင်စီဇန်ကလူတွေဒီစီဇန်မှာမပါလာတော့။အရင်စီဇန်ကကောင်းကြီးနဲ့ဒီစီဇန်ကကောင်းကြီးနဲ့မတူတော့။အဲ့တော့ကျမတို့ဒါကိုထပ်ပြီးတော့သင်ယူမယ်ဆိုရင်ကဘာဦးကျန်းခန်းကြီး41မှာနော်ဖျားသခင်ရဲ့တွင်တင်ပေးခြင်းရှိတယ်။ဒါဟာဖာရောဘုရင်ရဲ့ယောသက်ရဲ့နော်ဂျားတွေကအဖြစ်ပြက်ကလေးဖြစ်တယ်။ဒါဖာရောကိုပဲဖျားတွင်တင်တာမဟုတ်ပါဘူး။အေဂိုရုဘီကိုဖျားပြောတဲ့စကားပဲမဟုတ်ပါဘူး။ကျမတို့လူသားအားလုံးကိုဖျားပြောတဲ့စကားဖြစ်တယ်။ဒီဘာဦးကျန်ခန်းကြီး41ကဖာရောဘုရင်ရဲ့အိမ်မက်ဟာလောကသားတွေအားလုံးကိုဖျားကသူမြေကြီးမှာအလုပ်လုပ်တဲ့ညမာကိုတင်ပေးနေတာဖြစ်တယ်။အဲတော့ကျွန်မနဲ့အတူကြည့်အောင်ကပောက်ကျန်းခန်းကြီး41အငယ်79ကနေ24မှာဖာရောဘုရင်ကအိမ်မက်မက်တယ်။ဖာရောကပြောရမယ်ဆိုအဲ့ဒီခေတ်မှာအေဂုတုပြည်က top empire တစ်ခုဖြစ်တယ်။အရင်ကအင်အားကြီးမားတဲ့နိုင်ငံတစ်ခု။ဖာရောဒီလည်းအလွန်မင်းပြောရမယ်ဆိုရင်အိုးစာညောင်းတဲ့အာဏာရှင်တစ်ယောက်ဖြစ်တယ်။အဲ့တော့ညတဲ့ညမှာအိမ်မက်မက်တယ်။အဲ့ဒီအိမ်မက်ကထူးဆန်းတယ်သူပညာရှိကိုခေါ်တယ်မေးတယ်အဲ့လူတွေပြန်ဖြေတဲ့အဖြေကိုသူသဘောမကျအဲ့လူတွေပြန်ဖြေတဲ့အဖြေပုတ်ပုတ်ပြက်ပြက်ဖြစ်နေဖာရောကသူဟာခေါင်းဆောင်ထဲမှာမှပြောရမယ်ဆိုရင်ကောင်းတဲ့ခေါင်းဆောင်တယောက်လို့တော့ပြောလို့ရတယ်ဘာကြောင့်လဲဆိုလို့ရှင်သူဟာဖျားပေးတဲ့အိမ်မက်လို့သူခံစားပြီးတော့အဲ့ဒါကိုသူကအနက်ပြန်ဖို့ရန်အတွက်မှန်ကန်တဲ့လူကိုသူလိုက်ရှာဒါတာမန်အိမ်မက်မဟုတ်မင်းတို့ပြောတဲ့အိမ်မက်ရဲ့အနက်ကအဲ့လောက်ပဲမဟုတ်ငါရဲ့အိမ်မက်ရဲ့အနက်ကဒီထပ်ပို့ပြီးတော့လေးနက်လိမ့်မယ်ဒီထပ်ပို့ပြီးတော့ငါခေါင်းဆောင်တယောက်ဖြစ်တဲ့အတွက်ကြောင့်ငါရဲ့နိုင်ငံနဲ့ဆိုင်တဲ့အနာဂတ်နဲ့ဆိုင်တဲ့အဖြေကိုပေးနိုင်တဲ့အိမ်မက်မျိုးဖြစ်လိမ့်မယ်ဆိုပြီးတော့ဖာရောကအထဲထဲမှာခံစားတယ်ဒါကြောင့်သူကရှာဖွေတယ်ဒီအိမ်မက်ရဲ့အနက်ကိုဘယ်သူပြန်ပေးနိုင်မလဲဆိုပြီးသူရှာဖွေတယ်အဲ့တော့ကျမတို့အရင်အရေးကြီးရဲ့ဖခင်သခင်ဒီကျမတို့ကိုဝိညာဉ်ရဲ့နီလန်းနေတဲ့စကားပြောတတ်တယ်။အိမ်မက်အဖျင်းတော်၎င်း၊ယူပါယုံနေအဖျင်းတော်၎င်း၊ပရိုဖက်တွေအဖျင်းတော်၎င်းစကားပြောတတ်တယ်။အဲ့ဒီအခါမှာကျမတို့ဒီအဲ့ဒါတန်ဖိုးထားပြီးတော့လိလာဖို့ရန်အတွက်လိုတယ်။တန်ဖိုးထားပြီးတော့ဆူတောင်းဖို့ရန်အတွက်လိုတယ်။တန်ဖိုးထားပြီးတော့ရှာဖွေဖို့ရန်အတွက်လိုတယ်။ကျမတို့ဒီခါလေးမှာဘလောက်ပဲအိမ်မက်တွေမက်ပစီ၊ဘလောက်ပဲဖျားစကားတွေကြားပစီပြန်ပြီးတော့နော်ဂျောင်ထိုးထားလိုက်ကြတဲ့လူတွေများ။ဘာလို့အလိုလိုမဟုတ်။အတူကဒီအိမ်မက်ကိုသူတန်ဖိုးထားတဲ့အတွက်သူဟာသူ့ရဲ့နိုင်ငံကိုအနာဂတ်မှာပြန်လည်ပြီးတော့ကဲတင်နိုင်တဲ့လူတစ်ယောက်ဖြစ်လာခဲ့။အာမင်။ဖခင်သခင်ဟာသူ့ကိုနိယာမတစ်ခုကိုဖော်ပြတယ်။အဲ့ဒါဘာလဲဆိုတော့သူ့ရဲ့အိမ်မက်ထဲမှာစူဖြိုးတဲ့နွား9ကောင်သူတွေ့။ပြီးတဲ့အခါမှာနော်နောက်ထပ်အဲ့ဒီစူဖြိုးတဲ့နွား9ကောင်ကပေါ်လာပြီးတော့ပိန်ကျုံတဲ့နွား9ကောင်ကထပ်ပြီးတော့ပေါ်လာတယ်။ထွက်လာကြတယ်သူတို့ကနေရာတစ်နေရာနေထွက်လာကြ။
ไอ้ขมาดิเป็งจ้งเนี่ยนัวတွေကစုဖြိုးတဲ့နွားတွေကိုစားလိုက်တယ်ဆိုတော့သူ့ရဲ့ယူပါယူနဲ့မှာသူမြင်တယ်เนาะအဲ့တော့ထပ်ပြီးတော့သူအိမ်မက်မက်တဲ့နောက်တစ်ခုအိမ်မက်ကကြတော့ဗာလဲဆိုရင်အလုံးကြီးတဲ့ဇဘနခုနှစ်နှံတို့ကเนาะဇဘခုနှစ်နှံတို့ကစဘာတပင်နေနိုင်ဖြစ်တယ်เนาะဇဘနှံဆိုတော့အလုံးလေးတည်စဘာတပင်နေရနေပြီးတော့အနံလေးထွက်တဲ့အရာအဲ့ဒီအရာအလုံးကအားကြီးတဲ့เนาะပြောရမယ်ဆိုလို့ရှိရင်เนาะတကယ်ကိုတုတ်ခိုင်တဲ့ဇဘနအပင်ကြီးဖြစ်တယ်ဒါပေမဲ့အဲ့ဒီနောက်မှာညှိုးနွမ်းပြီးတော့အလုံးသေးသေးလေးတွေနဲ့เนาะဖြစ်တဲ့ဇဘန်ခွန်နန်တို့ကပေါက်လာတယ်အဲ့ဒီမှာပဲအဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဒီအပင်မှာပဲတုတ်ခိုင်းတဲ့ဇဘန်နန်ထွက်လာတဲ့ဝါပြောတဲ့ဇဘန်နန်ထွက်လာပြီးလေးပြီးရောအဲ့ဒီဇဘန်နန်တွေကိုသေးငယ်တဲ့ဇဘန်နန်တွေစားပလိုက်တယ်ပျောက်ကွယ်သွားတယ်တုတ်ခိုင်းတဲ့ဇဘန်နန်တွေကပျောက်ကွယ်သွားတယ်အဲ့နဲ့သူကနော်ဒီအိမ်မက်ကိုရောသက်ကိုမေးတယ်ရောသက်ကနော်အဲ့ချိန်မှာဘင်းရဲ့နန်းတော်တွေကိုခေါ်လာခြင်းခံရပြီးတော့ဘယင်ကိုပြောတယ်ဖရာသခင်ကျွန်တော်ကိုပေးတယ်ဉာဏ်ပညာနဲ့ကျွန်တော်အနက်ဖွင့်မယ်ဆိုပြီးတော့သူပြောတယ်အဲ့ဒီအတွက်ဖာရောကတော့စတင်ပြီးတော့သူ့ကိုပြောတယ်ဒါငါရဲ့အိမ်မက်ဖြစ်တယ်ဒီမှာကြည့်ကြည့်ပါယောသက်ဟာပြန်ပြီးတော့အနက်ပြန်တဲ့အခါမှာပြောတယ်အရှင်မင်းကြီးမက်တဲ့အိမ်မက်နှစ်ခုလုံးကအတူတူပဲဖြစ်တယ်ဖရာသခင်ကအရှင်မင်းကြီးကိုတတိထားနိုင်ဖို့ရန်အတွက်အိမ်မက်ကိုနှစ်ခါပြရတာဖြစ်တယ်တဲ့ရောနော်ယောသက်ကအယုံဆုံးပြောတယ်အဒီမှာကျမတို့သင်ယူစရာတစ်ခုရှိရယ်ဖယားသခင်တစ်ခါပြောတယ်ကျမတို့လူဘက်ကမကြားရင်ဖယားနောက်တစ်ခါထပ်ပြောတယ်အာမင်ဖယားသခင်ဒီကျမတို့ကိုစိတ်ရှည်တဲ့ဖယားကျမတို့ကိုတကယ်ပဲစွဲခေါ်ပြီးတဲ့ဖယားသခင်ဖြစ်တယ်ဆိုတော့တွေ့မြင်ရအဲ့နှစ်ခါအိမ်မက်မက်တယ်ဒါပေမဲ့အိမ်မက်နှစ်ခုလုံးကအနက်အတိတ်ပဲအတူတူပဲဖြစ်တယ်အိမ်မက်နှစ်ခုလုံးကအိမ်မက်တစ်ခုတည်းပဲဖြစ်တယ်။ဖခင်ပေးခြင်းတဲ့ message ကတစ်ခုတည်းပဲဖြစ်တယ်။နွားဆိုလို့နွားကိုသွားပြီးတော့မကြည့်နဲ့။စဘာဆိုလို့စဘာကိုသွားမကြည့်နဲ့။အဲ့ဒီအားလုံးဟာအချိန်ကာလနဲ့ပတ်သက်ပြီးဖခင်စကားပြောထားတာဖြစ်တယ်။နွားခုနှစ်ကောင်၊စဘာနှစ်ခုနှစ်ခုဆိုတာဒီဖခင်ရဲ့အချိန်ကာလခုနှစ်နှစ်ကိုဆိုလိုတာဖြစ်တယ်ဆိုပြီးတော့စတင်ပြီးတော့ယောသက်ကအဲ့မှာနော်အိမ်မက်ရဲ့အနက်ကိုသူဟာပြန်တော့တယ်ဖခင်ပေးတဲ့ဉာဏ်ပညာနဲ့သူအိမ်မက်အနက်ပြန်တယ်အဲ့ဒီမှာကျမတို့ဗာမြင်ရတယ်လေဆိုတော့အချိန်ကာလနှစ်မျိုးကိုကျမတို့မြင်ရတယ် season နှစ်မျိုးကိုမြင်ရတယ်ပထမ season ကတော့ခုနှစ်နှစ်ဝပြောရအချိန်ဖြစ်လိမ့်မယ်အေဂုတုပြည်မှာနော်အဲ့တော့အဲ့ဒါကဘလို့အချိန်မျိုးလဲဝပြောတဲ့အချိန်ဒုတိယ season ကတော့ကောင်းပါတဲ့အချိန်ခုနှစ်နှစ်အေဂုတုပြည်မှာဖြစ်လိမ့်မယ်အဲ့ဒါဒီဖာရောကိုဖယားကပညာပေးနေတာဖြစ်တယ်ဖာရောကိုဖယားကပြင်ဆင်ဖို့ရန်အတွက်ပညာပေးနေတာဒီအဲ့ဒီလိုပဲဖာရောပဲဒီစကားပြောတာမဟုတ်ကျမတို့ကိုလည်းပဲဒီဥပမာအားဖြင့်ဖယားကတွင်တင်နေတာဖြစ်တယ်မိတ်ဆွေတို့လားဒီကျမ်းစာတွေအရာတွေအားလုံးကအဲ့ဒီခက်ကလူတွေအတွက်ပဲဖယားပြောခဲ့တာမဟုတ်ပါဘူးကျမတို့အတွက်ပုံသက်တည်နေတဲ့ဘုရားခင်စကားပြောခဲ့တာဖြစ်တယ်။အားလုံးလည်းသိတယ်။အဲ့ဒီ message ကအေဂုတုပြည်တစ်ခုကိုပဲကဲတင်ခဲ့တာမဟုတ်ဘူး။အဲ့ဒီခေတ်ကာလကနိုင်ငံတွေအားလုံးလည်းအစာခေါင်းပါမှုဖြစ်တယ်။ဒါပေမဲ့အေဂုတုပြည်ဟာအဲ့ဒီနိုင်ငံတွေအားလုံးကိုပြန်လည်ပြီးတော့ကူညီနိုင်တဲ့နိုင်ငံဖြစ်ခဲ့တယ်။သဘောပါလေ။ဘုရားပေးတဲ့ message ကိုသဘောပေါက်နားလေတဲ့သူတွေဒီစခေါင်းပါရကာလမှာလူတွေပြန်လေကူညီနိုင်တဲ့သူတွေဖြစ်လိမ့်မယ်။အာမင်။ဟာလေလုယာ။ဒါပေမဲ့ဘာအောင်နားလေဖို့လို့လဲ။ season ကိုနားလေဖို့လို့လဲ။အဲ့တော့ဒီမှာယောသက်ကဖာရောကိုပြန်ပြီးတော့အနက်ပြန်ပေးတဲ့ခါမှာပြောတယ် season နှစ်ခုရှိလိမ့်မယ်လူတိုင်းရဲ့ဘဝမှာ season နှစ်ခုအမြဲတမ်းရှိပါတယ် okay season နှစ်ခုရေပူရအားဖြင့်ကာလနှစ်ခုကိုလူတွေဟာအမြဲတမ်းကြုံတွေ့ရတယ်ပိုးကြွယ်ဝတဲ့အချိန်ကိုလူတွေကြုံတွေ့ရတယ်ဒါပေမဲ့အဲ့တစ်ခုတည်းပဲအမြဲတမ်းကြုံရတာမဟုတ်ခေါင်းပါတဲ့အချိန်ကိုလည်းလူတွေကြုံရတယ်ဒါဘလောက်ပဲစက်ကတဲ့လူပဲဖြစ်ဖြစ်ဖယားနဲ့ဘလောက်ပဲမှန်ကန်မှန်ကန်ခေါင်းပါတဲ့အချိန်ကိုလည်းကြုံတွေ့ရတာဒါဘာလဲဆိုတော့နေရာမှာဖြစ်တယ်ဖယားသခင်ရဲ့မြေကြီးပေါ်မှာအလုပ်လုပ်တဲ့နေရာမှာအဲကျမတို့ကဒေါင်နားလေပို့လို့ပဲဖယားသခင်ဒီကာလတွေကိုဘာလုပ်တယ်ပိုင်းခြားတယ်ကျမတို့ကပောက်ကြမ်းခန်းကြီးတက်มาတဲ့ကျမတို့ဖတ်ခဲ့ရပြီဖြစ်တယ်ကာလတစ်ခုနဲ့တစ်ခုမတူစေဘူးကြွယ်ဝတဲ့ကာလရှိသလိုခေါင်းပါတဲ့ကာလလည်းလာတယ်အဲ့တော့ကျမတို့စမ်းစာမှာအချိန်တွေ့ရတယ်ဒါဝိတ်ကပြောတယ်ကျွန်တော်ဟာတောင်ထိပ်မှာရက်ရတဲ့အချိန်ရှိသလိုတောင်ကြားထဲမှာတွားရတဲ့အချိန်လည်းရှိ
American Pomavishi Niramobu, the Kadia Majumaruha. Valleys Tego, Giant Janego, Toyare, a chinile. She. The Jamopia Luri at the Dowjumaru Chichi Meso, three at the Daha. A me, a nay, a me, Pianbido Poama, a lay late Jomiaris Rago, Jamaru thing you meet up here. No, deep ye, did an ajan, a candy tongue and eight de malebe di lubiore, no, did an ajan candy tongue and eight de nema. Cut they no amuro di, mimiro a chain she. Gong it on like chancy them ya a ti ti rogo, pu yado a chain she. Puan yin or chain it, lay jain lay she. Jiva, da valet, opposite na cool pit. Dabbing me loca ma shila, she. But do gama, mate chin moo so bido, yet dan lo maya babu. No, puan yare chain she the law, they are a chain lay she. Sight pu yare a chain she the law, no yare a chain lay she de. Wap yore a chain she the law, paroye a ma ya. Kambare a chains rally, she. Erdi nia mau, but do ama si dalumia, boje ware chain, kambare chain, she nima pide. Er luranga, eri at the dama. Palumio di gala a pine a chago. Palu pietan yamalis rabu, then you yama. Kind to a dayama, jamaruga. No, jamaru, no, a choga, a little mu, mamie mene, palumia lazo. Marua, nera, almianima. Marua, a nera, tama be yamima. ငါတို့ကအမြဲတမ်းထိတ်မှာပဲရောက်နေမှာငါတို့ကအမြဲတမ်းကြွယ်ဝရဲကာလပဲတွေ့မှာဘာဖြစ်လို့လဲဆိုခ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 ု
အခက်ခဲတွေမကြုံရတော့ဘူးအဘယ်တော့မှအပြစ်မဆင်းရတော့ဘူးဒီနေရာမှာပဲငါအမြဲတမ်းရှိတော့မယ်အဲ့လိုမျိုးထင်တယ်အဲ့တော့ကိုယ့်ရဲ့ဝါပြောတဲ့အချိန်မှာနောက်ဘယ်တော့မှခေါင်းပါခြင်းတွေခက်ခဲခြင်းတွေမကြုံရတော့ဘူးလို့တွေးတဲ့အခါမှာအနာခက်အတွက်ဘာမှမပြင်ဆင်တော့တဲ့လူတွေရှိတယ်မမေ့ပါနဲ့မိတ်ဆွေယောသရဲ့အိမ်မက်အနက်ပြန်ပေးခြင်းကသိတ်ကောင်းတယ်ကြွေဝတဲ့ကာလ9နှစ်ရှိတဲ့အချိန်မှာမှတ်ထားပါနောက်ကနေခေါင်းပါတဲ့ကာလ9နှစ်လာလိမ့်မယ်မမေ့နဲ့အဲ့ဒါမှကျမတို့ကကောင်းစားတဲ့အချိန်မှာခရေကနေအောင်မြင်တဲ့အချိန်ဖခင်ကျမတို့ကိုကောင်းကြီးတွေပေးတဲ့အချိန်အစင်ပြေတဲ့အချိန်ဘာလို့လို့နော်လက်ဖြောက်တစ်ချက်တီးတာနဲ့အရာအားလုံးဖြစ်လာတဲ့အချိန်ပြိုးလိုက်တာနဲ့အရာအားလုံးကဖြစ်ပေါ်လာတဲ့အချိန်စူတောင်းချက်တွေအားလုံးကတစ်ခါတောင်းတာနဲ့အဖြေရတဲ့အချိန်အရာအားလုံးကတင့်ဘက်မှာရှိနေသလိုပဲကောင်းငင်ကောမြေကြီးရောလူတွေရောတင့်ကိုယ်တိုင်အရာအားလုံးကတင့်ဘက်မှာရှိနေသလိုပဲခံစားရတဲ့အချိန်မှာကျမတို့တည်ဖို့ကခေါင်းပါရကာလဆိုတာလေရှိတတ်တယ်။ပိန်ကျုံတဲ့နွားတွေပေါ်လာတဲ့ကာလဆိုတာရှိတတ်တယ်။လာအောင်မယ်။အခုချက်ချင်းကြုံမြင်မှကြုံရလိမ့်မယ်။အနာဂတ်မှာတော့လကောင်းဒါမှမဟုတ်တစ်ချိန်ချိန်တော့အတင်ကြုံခဲ့ရတာတော့လကောင်းတနေ့မဟုတ်တနေ့မှာပြန်ပြီးတော့ကြုံရတာဖြစ်တယ်။အဲ့ဒါကိုကျမတို့သိဖို့ရန်လိုတယ်။အဲ့ဒါကိုမသိတဲ့အခါမှာလူတွေကဘာဖြစ်လဲဆိုတော့ပြင်စင်မှုမရှိပဲအသက်ရှင်နေ။နော်အလုပ်လုပ်တယ်ဟာအလုတ်ကောင်းကောင်းစရတယ်လခလည်းအရန်ကောင်းတယ်ဟာတတိယလည်းနော်အရန်ကိုအပေါ်မှာကောင်းတယ်မသိဘဲနဲ့ငါကတော့ဒီလိုကနေဘယ်တော့မှပြုတ်တော့မှာမဟုတ်ဘူးငါအလုတ်ခိုင်ခိုင်မာမာရသွားပြီငါရဲ့ဘွဲနဲ့ငါရဲ့ယာထူးနဲ့ငါရဲ့ကုမ္ပဏီရဲ့အရှိန်အဝါနဲ့ကုမ္ပဏီကကဘာမှအကောင်းဆုံးကုမ္ပဏီဘယ်တော့မှမပြုတ်နိုင်တဲ့ကုမ္ပဏီအဲ့တော့ငါဒီကုမ္ပဏီမှာငါရှိနေတဲ့ရတော့ငါဘွားရဲ့အနာဂတ်ကတော့လုံခြုံပြီလို့ထင်ပြီးတော့နေခြင်းသလိုနေတယ်ဆူတောင်းခြင်းနဲ့မလုပ်တော့ဘူးဖះတော့အာကိုးစရာမလိုတော့ဘူးအလုတ်ကကိုယ့်ရဲ့နော်အာကိုးမိခိုးရာဖြစ်လာတယ်ဒါပေမဲ့ तू မသိလိုက်တဲ့အရာကဘာလဲ तू ထပ်ပိုတော်တဲ့လူတွေပေါ်လာတယ် तू ရင်တော့ရထားတဲ့ဘွဲထပ်ပို့ပြီးတော့ဘွဲတွေရထားတဲ့အလုတ်သမားအစ်စ် तू ကုမ္ပဏီကိုရောက်လာတယ်လူငယ်လေးပဲဟာဒါပေမဲ့ तू ထပ်ပိုပြီးအသုံးကျတယ် तू ထပ်ပိုပြီးတော့အသုံးဝင်တယ်ကုမ္ပဏီအတွက်အဲ့ဒီခါမှာတဖြည်းဖြည်းနဲ့ကိုကဒီကုမ္ပဏီမှာဂျောင်ထိုးခြင်းခံလာရတယ်။အော်တဖြည်းဖြည်းနဲ့ကုမ္ပဏီကကိုယ့်ကိုနောက်ဆုံးမှာဆော့ဆော့ retirement ပေးလိုက်တယ်။နော်ဆော့ဆော့ကိုကအသုံးမဝင်တော့တဲ့လူဖြစ်လာတဲ့ခါမှာအလုပ်ပြုတ်သွားတယ်။အလုပ်ကလည်းပြန်ရှာဖို့ရန်တော့မလွယ်တော့။အဲ့ဒါဘာလဲ။ပိန်ကျုံတဲ့ကာလရောက်လာခြင်းဖြစ်တယ်။အဲ့လိုပြောလို့ငယ်တဲ့လူတွေပို့ပြီးထက်မြက်တဲ့လူတွေအသင်ကိုလူယူသွားတာမဟုတ်ပါဘူး။ဒါဟာမြေကြီးပေါ်မှာလူတွေကြုံရတဲ့အရာပဲဖြစ်တယ်။အမြဲတမ်းမှာအောင်မြင်တဲ့ကာလအစဉ်ပြေတဲ့ကာလရှိသလိုခက်ခဲရကာလကိုလည်းကြုံရတတ်တယ်
เออดูเรียพระเจ้านี่พ่นเนี่ยเฉยมาซอฮ่าเนาะพระเจ้าพ่นน่ะงารู้พระเจ้าอ่ะยังแม่หมอกโดถิ่นช้าดาอ่างารู้พระเจ้าอ่ะพระยายวิญญาณเนาะยังหลุช้าเลยเอองาพระเจ้าอ่ะอัปไตพ่นนี่มาเว้ยอ่าดีบ่มาตัดเลยน้าอัปตัดลุยาบาเลยจังซาจังอ่ะอเมยนั้นพ่นนี่มาเว้ยดีนี่มาตัดเลยน้าเนี่ยตัดลุยาบาเลยอาเมตูไม่ตีไล่เด้ยาซีซั่นเปียงนัวเลยล็อกดาวน์ซอพี่รอช้าไล่เด้เปโรมาพระเจ้าเปียงพ่นยามเลยไม่ตีรอ เบรมจังว่าเจ้าเนี่ยดิลมิวลูจินตัวเองเปลี่ยนพ่นยามเลยไม่ตีหรอกกูรายนายงานเนี่ยเปลี่ยนตัวยาเลยเชนี่เปลี่ยนตัวเลยอายุโลกคุณยี่เปลี่ยนยาบุสระไม่ตีจ้ารอ season can be changed พยายามจะคิดดีเลยเบอเมริกาตู้ยี่เปลี่ยนยาวได้ขึ้นมา season นี่กูเปลี่ยนไปได้เพื่อเด็กเออ อันนี้เรามาดีใจแต่ต้องมาเทตัวเมลุไม่เช่นท่าบ้านเนี่ยช่วยอะไรกูเล่ามาขันเจเนก้าเนาะกูเสียมอยาวได้ค่ะฮะกูอยากเอาเมียเนี่ยค่ะมูโรซังกูจะอยากหอยลูเรียงกางจีอ่ะฮะกูลูเรียงอ่ะยังไม่เนาะอาจ้าจ่ายแล้วมีกูเสียมอยาวได้เฉยมากูเสียงก็ลูเรียงจีบอ่ะงาเบรมมาเสียเอาหัวเบี้ยมาเสียรูปเทนฮาร์เลยเดี๋ยวเขาเสียมาโมบะสูรเวพีพี โมเดลเว็บพี่ๆอาก็จะทำมาเว็บพี่ๆเนาะทีวีมาเมียนป่าเรพรีเซนเตอร์เว็บพี่ๆที่ลงงานบ้านลงงานเลยสิบวัยทำมาละบ้านลงงานเว็บพี่ๆจะมารู้สิบวัยเด็กเฉยมาเทนจ่าเลยสิบวัยลูเรียงั้นไปดูมาสิเอาเบี้ยมาสิยารอบุลุเทนไม่ใช่เต็มมันเลยจ้าบ้านสิเนี่ยแล้วก็อีมาเมียนมามวยพ่อเรื่องเชิงชีลุตียาเรื่องเชิงชีสายพี่ว่าเรื่องเชิงชีลุโนยาเรื่องเชิงชีเมียนมากาล่าหำมาตัวเว้นเนี่ยจงยาเลยสวดตัวยาแต่ principle พี่เด็กแต่มาเก้าลูกจงวาระมาบุตรอ่านในตัวลูกจงวาระมาหอบบุตรแต่เนี่ยจีบอกว่านี่ยามาเว็บพี่เด็กรอฮะกูก็เสียมอยาวได้ใช่ไหมเพราะว่าเอามาเสียเอาลูกเทนเนคจารบาลเลวเลยนี่จริงตัวนี่เลยกูอยากเชนี่ก็เอาตัวมาพิโรเสียมอยาวได้ใช่ไหมฮะล่ะซาเจนัสซาเนาะเต้าเชนัสเต้าซาเราเต้าดารุจมาพิโรเลยค่ะมากางซาริซาเต้าดาวพิโรมาบุเนาะมาหอบดาริซาเราพิโรมาหอบดาริเต้าดาเย็ดดีเต้ามุยซีวาริเต้านี่ไทยเนี่ยฮะ เราจะสักแค่สามลูกบาบูเราจะสุดท้ายสามลูกบาบูงามสักแค่เลยไปดูที่ร้านมาลูเนาะงาพี่จังมาตัวเองปุ๊บดูว่างาอพยพมาหมดเลยงาเลิกชนะยังงาเลิกลุยอะไรคอมพลีเซนซีสุดเลยฮะล่ะคอมพลีสเลยแต่คุ้นคุ้นกูยังบอกแต่ตาพี่ตลุอัตชินจ้ากูเสียมอย่างนี้เลยใช่ไหมเป็นรูปมาอพยพตัวเราลุยชนะทำไมอะไรมาฮะกูยังน่ากันเลยบีร์เนาะกูจะปูบีร์ตัวเรดูรีปูลาร์เลยกูแต่จีตัวเลย กูแต่พี่ๆเนี่ยกูเยกาลากงดวาร์เรคามาจะมารู้มีมผู้เรียนเลยเนาะสุรรีโยชิมินามินดามีเรียนส่วนตัวเอกาลาดคูชีตัวเอตัดจีดวาร์เรตัวเอเนาะซีซันตะคูกงดวาร์เรคามาปุ๊บมาเปลี่ยนบีโร่ตัวเอกูอะไรจีมาแตนดาร์เราใช่ไหมเราหน้าอัตเตอร์ดีโปลาร์เรลูเรียเวปูบีโร่เล็กขนาดใหญ่เราเล่าเช่นนี้อะไรตัวเนี่ยเวปูบีโร่เล็กขนาดใหญ่ถ้าปุ๊บมาจะมารู้อพยพเต็มพวยันเราไม่เข้าตัวเอกาลากงดวาร์ทำให้กูเสียมอยาวได้เฉยมา กว่านักกาล่าตัวที่บีรบยิ่งสมัยโซยแต่หาแต่เฉิงกาล่ากงด้วยยังเลยนิสเลวมานิสซีซันมาแต่ทำไม่ได้ยังไงเลยไหมโยต้ารู้ไหมเอโก้ดูนายงานรู้ไหมแมงกันจวนเนี่ยไอ้กูเย่ว่าพี่โอเร่เฉิงมาแมงกันเนี่ยลูกกูลูกเด็กข้ามาเสียเรกาล่ามาอาซาคัมบาร์เรกาล่ามาดูมาเท่ายาบุงับยามหูเนี่ยไม่จงยา สั่งมาแต่ยังไงอะไรคุณยาร์อาเมพี่อาจจะมารู้กูถ้าจะมารู้พี่ยังชี้สิฉันเนี่ยพี่อาก็จะมารู้น้องข้างบ้านอยากกล่าวจงด้วยสิเรค่ะล่ะใครเรียกกล่าวกูจงด้วยสิเรค่ะมาจะมารู้ดูใครอยากสิฉันนะมาหอบูจูดิมจินสันสิฉันนะจูดิมปีรอัตตาโกเป็นสมิตรวารีดูพี่สิฉันนะอาเมช่วยรู้เลยกูอยากอัตตาดามาฮะกูคิดก้าวเนี่ยเฉยมากูกูยี่เป็นไม่รู้เรื่องยามยาร์เลยมีบารี กูบาลูลูจังท้าวินัยเนี่ยเช่นฮะอุลีอดอริอาเลยกูติดชะตาบาลูลูลูกเป็นไหมสุดเลยเช่นเออกูเทน่ารอมีบารีอุลีอดอริอางั้นเราเนี่ยเรื่องตัวว่าชินีมาเบ้ตัวชินีที่ว่างั้นปวารเราเป็นรู้มาเราข้ามยาวไหนเนาะบูเทนฮาระทำไมซีซันยาวตัวเลยกูชะเตลูเลยกูชะเตลูเลยกูน้ามาไม่ชินัยเนาะเรื่องเช่นยาวตัวเลยแต่เรากูยี่เจมเบ้แม่กูยี่เบลูมันนัยเนาะเรื่องเช่นยาวตัวเลยกูยี่เบลู น้ำมันไม่ใช่ดอเรอเฉยยาวตัวเลยซีซันแคมเปญเชนจ์เฉยกาลาเรียเปลี่ยนเลยตอนนี้ไอ้ข้าจารอฮะบ้ามันไม่เปลี่ยนเส้นทาง
တို့ကိုနာမရှိတော့ပညာတခုခုလည်းသင်ထားတာမရှိဘူး။တစုံတစ်ခုကိုနော်ဖះနဲ့စက်ကပ်ပြီးသေချာဖះခင်ထံကနေပြီးတော့နော်ယူပါယုံနေရခဲ့တဲ့ရလည်းမရှိဘူး။အဲ့တော့အခုလိုမျိုးကာလရောက်တဲ့ခါကျမှဘာလုပ်လို့လုပ်ရမှာမသိတဲ့လူတွေလည်းအများကြီးပဲဖြစ်တယ်။အဲ့တော့ကျမတို့တစုံတစ်ယောက်ဝတ်သင်အားကိုးပြီးအသက်ရှင်နေတယ်ဆိုရင်ကျမပြောချင်တယ်။ season ပြောင်းသွားရင်သင်ဒုက္ခရောက်လိမ့်မယ်နော်။အဲ့တော့အခုကာလမှာနောင်ကာလအတွက်ကြိုတင်ပြင်ဆင်ပြီးအသက်ရှင်ဖို့ရန်အတွက်လို့တယ်ဘယ်သူကမှကျမတို့နားမှာအမြဲတမ်းရှိပါမယ်လို့အာမခံလို့မရဘူးဖြစ်တယ်တို့အာမခံခြင်းပေမဲ့လေလောကကြီးမှာဘယ်သူကမှကျမတို့နားမှာအမြဲတမ်းမရှိနိုင်ကျမတို့အရန်ချစ်တဲ့သူတွေပင်လေစီစဉ်ပြောင်းသွားတဲ့အခါမှာနားမှာမရှိနိုင်တော့တဲ့အချိန်တွေရှိတယ်ကျမတို့တစ်ခါလေးမှာချို့လူတွေအရန်ခင်တဲ့ငွေချင်းတွေကိုထင်တာတော့အမြဲတမ်းတို့နဲ့ငါအတူတူအလုပ်လုပ်ရမယ်လို့ထင်ဒါမဲ့ season ပြောင်းသွားတဲ့ချိန်တွေရှိတယ်။တို့နဲ့မလို့မလို့ရပဲနဲ့ကို့ဒုက္ခပေးတဲ့လူတွေနဲ့ဟာနော်အလုပ်လုပ်ရတဲ့အချိန်တွေလည်းရောက်လာတတ်တယ်။အဲကြောင့်ကျွန်မတို့တံပိုးထားဖို့လိုတယ်။ကိုယ့်ရဲ့လှုပ်ဖို့ဆောင်ဖက်တွေဖယောက်ချစ်တဲ့လူတွေနဲ့ကို့အလုပ်လုပ်ရတဲ့အခါမှာတံပိုးထားပါ။တို့နဲ့တစ်သက်လုံးတင်အလုပ်လုပ်ရမယ်လို့ဘသူကမှအာမမခံဘူးဖြစ်တယ်။ကျွန်မလည်းအမြဲတမ်းပြောပြရတယ်ကျွန်မလူတွေ။ကျွန်မတို့အခုချိန်မှာတွေးရတယ်၊ဆုံရတယ်၊လှုပ်ရတယ်ဖယားချင်းချက်လို့ဖြစ်တယ်။အမေနောင်ကာလမှာဖယားစီစဉ်ချိန်လိုက်လို့တစုံတစ်ခုကျမတို့ဝေးကွာသွားနိုင်တယ်ဘာမဆိုဖြစ်နိုင်ဖယားတခင်လက်ထဲမှာပဲဖြစ်တယ်ကျမတို့ရဲ့အနာဂတ်ဘယ်သူကမှငါမင်းနဲ့တသက်လုံးရှိမယ်သာဝရရှိမယ်လို့အာမခံလို့မရဖယားရဲ့စီစဉ်နဲ့ကျမတို့ဟာလှုပ်ဆောင်ကြရတာဖြစ်တယ်အာမင်အဲ့တော့အဲ့ဒီချိန်မှာကျမတို့ကြုံရတော့ဆုံရတော့မှာအကောင်းဆုံးတဦးနဲ့တဦးအပေါ်မှာမြစ်တာနဲ့ကျမတို့တွားဖို့ရန်အတွက်လိုအပ်တယ်အကောင်းဆုံးဖရဲနိုင်ငံတော်ကိုတိဆောက်ခြင်းမှာလက်တွဲလှုပ်ဆောင်တက်ဖို့ရန်အတွက်လိုအပ်တယ်မဟုတ်ဘူးဆိုရင်တနေ့ကျမှပြန်ပြီးတော့နောင်တရတာမျိုးဖြစ်လာတတ်တယ်အဲ့တော့လူတွေဟာဒီ season ပြောင်းတက်တယ်ဆိုတဲ့အရာကိုသိပြီးတော့လက်မခံခြင်းဘူးကျမတို့လက်မခံခြင်းလည်းပဲ season ကတော့သူ့ရဲ့အချိန်ရောက်လာတဲ့အခါမှာဖရဲကတော့ဘသူ့ကိုမှအာမနာပဲနဲ့အပြောင်းအလဲလုပ်မှာဖြစ်တယ်ဥပမာနော်အေးကိုဖခင်ကသူ့ရဲ့ကာလရောက်တဲ့ခါမိုးရွာစီရဲ့မြေကြီးရောကောင်းငင်ကမိုးရွာစီရဲ့ကာလရောက်တဲ့ခါမှာဖခင်ကဘသူ့ကိုမှအာမနာပါဘူးဖခင်ရဲ့ကြိုတင်ပြီးတော့ပြောခဲ့တဲ့စကားအတိုင်းပဲသူ့ရဲ့အချိန်ရောက်တဲ့အခါမှာဖခင်ရဲ့တင်မောရဲ့တကားဟာပိတ်သွားပြီဖြစ်တယ်အဲ့ဒီအခါမှာဘယ်သူကမှတင်မောတွေကိုဝင်ခွင့်မရတော့ဘူးဒါပေမဲ့အံ့ဩစရာကောင်းတယ်တင်မောတကားမှပိတ်ခင်မှာဖခင်ဟာနှစ်ပေါင်းများစွာဆောင်ခဲ့ပါတယ်။ဖယားကစောင့်တဲ့အချိန်မှာတရိတ်ဆန်နေအားလုံးနှောရီဟာနော်တင်မောတွေကိုသူထဲ့တယ်။တရိတ်ဆန်အထီးအမှတစုံစီနော်တရိတ်ဆန်တိုင်းကိုသူဟာတင်မောတွေကိုထဲ့တယ်အခါမှာအလွန်နှေးကွေးတဲ့နော်ဒီအာကျမတို့ late တို့ခယူလို့ဆိုလမ်းလျှောက်တာအရင်နှေးတယ်လေနော်။အဲ့ဒီအကောင့်လေးကိုဘလို့ထဲ့လဲ။သူတို့ကအရင်နှေးပေမဲ့ဖယားကသူတို့ကိုစောင့်ပေးတယ်။ဝင်ဖို့ရန်အတွက်ဆန္ဒရှိတဲ့သူတွေစောင့်တယ်။အဲ့ဒီမှာ season ကိုဖယားကပြောင်းတဲ့အခါမှာတကယ် like ပါမှုရှိတဲ့သူတွေဟာအဲ့ဒီ season ထဲမှာဖရာသခင်ရဲ့ကျေးဇူးတော်ကသူတို့ကိုမဆပ်ပေးတာဖြစ်တယ်။ဒါပေမဲ့ဖရာရဲ့ season မှာဖရာအလုတ်လုတ်တော့မဲ့အရာကြိုတိပြီးတော့ပြင်ဆင်နေဖရာသခင်ကိုနာခံခြင်းနဲ့ဂုံပြုခြင်းနဲ့ဖရာစကားကိုဝန်ခံခြင်းနဲ့လိုက်လုပ်တယ်ဆိုရင်အဲ့ဒီလူတွေက seasonal changes ဖြစ်တဲ့အခါအချိန်တွေပြောင်းသွားတဲ့အခါမှာသူတို့ဟာနောက်ကျပြီးတော့ကြံခိတ်မှာမဟုတ်သူတို့တွေဟာပါဝင်ရတဲ့ခွင့်ကိုဘုရားသခင်ပေးมาဖြစ်တယ်။အာမင်။လုံခြုံခြင်းခွင့်ကိုဘုရားသခင်ပေးမယ်။မတည့်ရနိုင်ရတဲ့ခွင့်ကိုဘုရားပေးမယ်။ဆုံးရှုံးခြင်းတို့မရောက်စေဘူး။ကောင်းကြီးမင်္ဂလာခံစားရတဲ့သူဖြစ်ဆက်လက်မတည့်ရရတဲ့အခွင့်ကိုရလိမ့်မယ်။အာမင်။ဒါပေမဲ့နားမထောင်ဘူး။ကာလပြောင်းလဲတတ်တယ်ဆိုတာကိုမသိဘူး။ဘုရားရဲ့ဒီကာလမှာအလုံးလုံးမဲ့အရာကိုကြိုတင်နားမထောင်မဲနဲ့လိုက်လုံဆောင်မှုမရှိတဲ့သူတွေကတော့ဘုရားခင်ဟာအချိန်ကြတဲ့ခါမှာဘယ်သူ့ကိုမှအားနာမှာမဟုတ်ဘူးဖြစ်တယ်။ဘုရားခင်ဟာအပြောင်းလဲလှုပ်လိုက်မယ်။အဲ့တော့ကျမတို့အဲကြောင့်ဘုရားကိုကျမတို့ဒီနော်အာကျမတို့ရဲ့ season နဲ့ဘုရားကိုတွားခိုင်းရမှာမဟုတ်ဘုရားရဲ့ season နောက်ကိုကျမတို့ကလိုက်ရမှာဖြစ်တယ်ဆိုတာကိုသိဖို့ရန်အတွက်လိုအပ်တယ်။ဘုရားက generally ပုံမှန်အပြည့် season နှစ်ခုရှိပါတယ်။ဝါပြောရကာလခေါင်းပိုက်ရကာလဆိုတာအများရန်ရှိတယ်။အဲ့လိုပြောလို့ခေါင်းပိုက်ဆိုပတ်စံနေအများရန်တပြက်လက်နေမယ်လို့ကျမဆိုလိုချင်တာမဟုတ်ဘူး။ခေါင်းပိုက်ရကာလဆိုတာတနည်းအားဖြင့်ပြောရမယ်ဆိုရင်တင့်အတွက်ကြက်တီးတဲ့ကာလဖြစ်ကောင်းဖြစ်နိုင်တယ်။ကျင်းကြက်တဲ့ကာလတစုံတစ်ခုလုပ်တယ်။ဒါပေမဲ့
low yare a kama, a yin lam luebu. A gin jet, no go to a low yare a kama, biome solution, pobi pi ari, miare, or damamaholoshi, no arikala, then the tatam tatama pite, kala, mupite, not come by a kala solo, person machine, muete, mekala, lujama solo genama hobu, not tatam tatama pite, a kala mupite. Breakthrough re, luene mayana in a kala, mupite, compian ine, a seedari miare kala, a tight kite, miare kala mupite nine. Damamo in lay, ane a kala, kukurin weak pipido, ane de kala mule, pinine. Er dikala muha, chongyar. A lele, piaga, chongyar. No go simo machine, a miran simo machine, melu matemane. Go almianetai, a bedoma, no, nara beroma, kake machongyaro, bulu, matemane, chongyan nine is what jamaru theta bulure. Ame, er, jamon jensama. A chain ha paya the can to a young a ye gi niama paris, what jamaru miare, a kunaro jamaru perkere, kabao jan kaji te aga salisa ngamale, do ya the low, no jamaru, tapiro, throw the me say yawe uba mamale, jamaru tapiro, do ya. A chain ha, luta yawe pinya shijin, luta yawe pinya majin u pop ya. A kam zumdo niya, pite, a chain ha, luta yawe pinya shira melas rao. Mian popia, tuba. Tommy Giva, a chain sura, a gelumia, Milo yami, so ye, tuga, eri lutiaha, pinya shila, pinya melas, rago, pionine, pite, Vajamule, Jamaru Giva, did the rutami say yama. The rutami say yaws long as no, the ruta would chichabari. The ruta would say yaws long as sound. The ruta go through hunt your lineage jar. Say yaws along me, a tutuwe. Okay, the rule of see you along way la jar. Damme, the rutami nga yoga. Pinya mera, pajang le. Throw ha, throw a to do apio doja. Hey, apio, a winny yama. Ye shouldn't put the pira tala mumishi of an uncatru a to do apio doja. Stay out alone me. Taming eight here, my yoga. Throw ha, see a po, moet house or doya. Telling my yoga, throw that pian lying. Tony boy and drum me at what see a po would throw her wait hard. Urjiba, throw thee. Maumaya kalao, a to do pietan yare, a chain the kugu through jong yare, a link allow through jong yare, every kalamatru through the chate through city wait haja, dabe me, maumite kala te ma. Mighty through the mine, dinya she did through the misu pido, pola rapide. A chaina arima through go, pop ya lighter. Mighty through the media, a link ala kregani pido, ju demi. See along allow me with her. The room up a machine move, the room like your throat, a little like shall we jar. The boy at the room up a machine. Damn it, Joe Tim beep and had a machine. A chain or Dambo she's what a don't buke. A link gala, a chain my carigabin, Mamma gala, the Joe way out. May say, Jamap, your me. Then cook pia then tone, then cook a simbire, need diamonds, boobins, ya machine and a piatani yare. A baby yazi. Pobo pipian eddy chain or domabune. Then mo she's one at dombuba. Eddy a chain carigani be jotim beetle. Yota lobe, come by a gala to jotim dinsima. Dinsimu machine and Averoma cacero, na alum simbireme. Eddy bums and it wame, so ye. The road the me, might day the road the meal with pilling. A mong gala li yaw yo bam up dinsen haram shi. Throw down the root chipare. Dabbe me, throw ma, dinsen haram shi deka, bab yojin kale. Might do the root the mizu. Foolish, pure through. Wow. The hajamoru buduma lumus gap yom kenchum. Might de lu, might mere dupe, budugama ap yom kenchuma. A kelute ha, a cook galama, pay a pere, gongji pere galama. Pay a pere, mienada, pejin kayane galama. A gong zoma pinsen busso ye. Piad can't them, they am a pure lame. My maid do look your lame. A ching up. Binya she gen, a binya nejo, a mira, pop ya beer. Ero pinchon and noaha. Yaw lame. Bones am you mune yaw an eh? A lupiolo, singing at one melum solo, a lupiolo cacate or melum solo. Bones am you mune yaw an eh? ကျမတို့ໃຈတဲ့လူအပြစ်တင်လို့ရတယ်။စာတန်အပြစ်တင်ခြင်းလည်းရတယ်။လူတွေအပြစ်တင်ခြင်းလည်းရတယ်။ဒါပေမဲ့တိဘောကဖရာပေးကြုံတယ်။ချိုးလူတွေအသက်အရွယ်ကြောင့်
season piang noir. Belau betin tan mari lu piu piu. Ata ji la reka, ata linga chau se yau la reka. Lungi rong wa lu melong nai no. Season piang noir. Energy di meduro. Ayen rong a. Tani yung ngana I jen sa ten, ma mo. Ata ngana se chau se yau la, tani yung ngana I jen sa ten mo so, ma lu hero upsete. Energy maduro, say aji muri maduro, lunge buarwan lome, kabao mau lame, a chini along piang lome, ah, galile yala, me male yala, papidole, ha, a passion in majiro, kabao mau lamu mabione, ea me mau piang labura, mamalue, kabashi, luli bialu piang labus, am a pianaimu, papidole, at there you yala, come a luha, young chijin in maduro, oh, say aji jinne, koye, energy de. Maturo, cuit pun macam ni, arah moshi lobe pun macam, apa le? Kau macam, dah macam ni lah. Cuma ru niji macam, cuma ru ni de akam macam, cuma ru ikhana gua. Atau yang jijik la ni, ni, piang le itu ada surat ya, ru cuma ru lama kencing, ru macam apa sih dah? Okay, arah jinjari le maturo, gua atau jila ni, ni, lungeh le lomio, alau ti, kaya jinjari gua, nama le ru. Aku kemana soye? Cuma jauh mah, lungen lirin. Cuma bawa apa? So cuma jauh mah ada jisong pilih ni. Aku baru so, terus di business school mah, cuma Malaysia mah visa tu ada jauh dah yaro. Cuma ni jauh dah jual dulu liria. Sesi sekolah na seli liri pilih. Terus ha, cuci solusi IT meja ni ciri, no, ha, software di hiraru, website di hiraru. Terus tu kat thamin zai tau pilih. Cuma dua kali naga, malay naik mubahari ro, no. Meja macam tu lah, mandalu. Meja tu yang lain macam tu do, terus yang computer skills deh, no. Dikeka, lomba IT kepih doa bi, no. Ada skills ni kan, cuma lain macam ni pun deh. Cukup luar ro, naik le terus biar bahari ya bahasa. Vale, ada ibu kuat kuat doa le akama, macam tu ro pun deh, no. Amian ni macam tu ro, aje ni macam tu ro luar. Yang ni tu season ni change pih doa. Then let Kanjani Pisi, let my Kanjani Pisi. Now music got Paula Mavish. Then they are you may do the Paula Mave. Okay? Biro, tomorrow Olympic, Gide Kamale. At the Gide Luri hap, then we win at him, and she woos at tomorrow 2 years. At the Gide Luri, maybe I don't know, I'm a lobby, I'll be there, put my buy and buy me. The chain on Olympic, Jeb Winnie Pitty. Long what? Name a cheese on Agazadama. Tu bah lolo luria, wah, lagu ni jalan wine dia. Tung dah mego shout lobi, obi api ari luri. Dah jam piang yang piang yang mana jam piang aku kena jam piang yang piang yang mana. Tapi mana tetap long tu piang lo mian aku. Tu ye season kong dua biru, tu lo ye club mah, hala tu lo ye nainga mah. Tu tapu tore nak je pun dah pun polar leka. Tu anai juga lah be. Ni orang itu ha Olympic je pun pihcin lo mian aku. Dah jam dah kamera je pun pihcin. Tapi mana Tu tak potol la le lu, si la le ka, si le si la ma be, okay? Kalau cuma orang lama kencing lo mian, dah principle pi de. Kalau cuma orang against lo me, no, ada potol lo me siapa? Mesti kalau ti cuma orang ka, na lo la cing lo mian. Na muzak desa bi desa ka, bi de di, bu bu bi lo, no bi de nasa, wow nasa, na ka na muzak na ka bi de nasa tu bi de ya lisa ha, no lisa pi la. Aku bongsan ni tua lah, macam ni. Olympic star ya, bapak tua le. Biar mero apa yang ada pun mabah lah. Ramah mohon tu orang coach dia biar macam lah. Lurie biar tembir le, mohon le mah judge dia biar ala. Nono di mah biar le lurie biar macam lah. Tapi tu orang cebu mah hodoh. Budu mah tu orang nama orang orang. Ari arena le mah. Ari ari kuen le mah tu orang nama budu mah orang orang. Budu mah tu orang balu melaye. So biar segun sah sah ni TV de. Tengah malam niasa tu lurie sama jiro tu orang. Season, piang dua lupa dah. Kala tu ye kala kong dua lupa. Atta ibu jang kong dua hari cini si, okay? Ero, atta ibu ngedong mah. Kau yari aku ye, aku langsung temu tapi lo cuma lo atta senkai bu, tega hiji. Er dah di message kan lungeri itu apa lagi? Lungeri. Tapi atta di neha menepian bedong mah dia meyaro lupa dah. Di neha di ne mah beteng yari cini. Akang zon tak sama. Lengan saya seni kau tempian lucah le meyaro. Dah meten lama ina pale so aku lama seni kau tempian akang zon tak sama ina. Ame, this season kau doa ye.
ဝါပြောရကာလာပြီးပိန်ချုံးရကာလာလာလိမ့်မယ်အဲ့အဲ့ပိန်ချုံးရကာလာမှာတင်းဟာဆက်လက်မတ်တက်ရက်နိုင်ဖို့ရအတွက်ဒီဝါပြောရကာလာမှာပြင်ကိုပြင်ဆင်ရမယ်မပြင်ဆင်လို့မရဘူးဘယ်လိုပြင်ဆင်ရမလဲဆိုတော့ခဏနေကျွန်မပြောပါမယ်အဲ့တော့ကျွန်မတို့เนาะအမှုတော်ထဲမှာဆိုလေဒီလိုပဲဖြစ်တယ်ကျွန်မရဲ့ဝိညာဉ်ဖခင်ကျွန်မကိုပြောပြတယ်အချို့အမှုတော်ဆောင်တွေက ဖျားဘိတ်သိပ်ပြီးခုကာလာမှာဖျားတုံးနေလူငယ်အမှုတော်ဆောင်နေပေါ်လာတဲ့ခါလက်ခုမတီးနိုင်တိုက်ခိုက်တယ်အဲ့ဒီလူတွေကိုနော်အာသူတို့အသက်ဖျားဘိတ်သိပ်ပြီးအတုံးပြုတ်တဲ့လူတွေပေါ်လာတာကိုမစားနိုင်ချို့ဆရာပြောတယ်အဲ့လိုမျိုးမဟုတ်ငါတော့တဲ့ဖျားဘိတ်သိပ်ပြီးတုံးနေလူတိုင်းကိုငါကြိုးစိုးတယ်နေရာလဲပေးတယ်တကားကိုဖွင့်ပေးတာဆရာသူတို့နေရာမရှိရင်တော့မှသူတို့အတွက် ဆရာကသူတက်နိုင်တဲ့နေပေးကနေပြီးနေရဟိုတကယ်ပြင်ဆင်ပေးတဲ့ဆရာတယောက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဖခင်ငါတယောက်တည်းပဲဘိတ်သိမ့်ပါမဟုတ်အများကြီးကိုဘိတ်သိမ့်နိုင်တယ်။ဟာဆရာဇော်လင်းရောင်ရဲ့နှလုံးသားเนาะကျမရဲ့ဝိညာဉ်ဖခင်ဖြစ်တဲ့ဆရာ။ဆရာအဲ့လိုပြောတယ်သူ့ရဲ့နှလုံးသားတကယ်ကျမလေးစားတယ်။အားကြတယ်။တကယ်လဲဟုတ်တယ်ဆရာအမြဲတမ်းမှာနောက်မျိုးဆက်တွေအမြဲ
จูเสียเรียลุ่มบ่หึง่าเอาไปพยาตรงน่ะง่าเราตัวมะฮู้เต้นเนี่ยไม่ดูมาดูมามะฮู้เต็นเน่มาตูโลลูรีไลไซซูนี่เว้ยซะกาบามาชิ7บิลเลียนลูรีอ้าลงเต็นไซซูอ่ะมาဖြစ်တယ်ตุ๊ดเดียวแท้ก็ไปไซไม่ซูแน่อ้าลงไซซูอ่ะมาพะยาอะหลุมิไม่ลุบพะยาตะเกียนจม้ารูโกตะหยอกนิดเดียวไม่ตูเซบูจม้ารูโกอ้าลงโกพะยาเบ้ใต้ไนเลยเอลียาจนตะหยอกไปโกรุด้วยชี้ดอเลยโหลပြောให้ชินพะยาแกมาไม่หอบูมาชี้เยโปรเฟทดิอะหมายงาหวัดท้าได้ตูดิชี้เยအော်ဘရီတုံနဲ့เนาะလူတွေဟွက်ထားတယ်အဲ့ဒီတစ်ယောက်ပဲထုတ်ပြရအေးလီရှဲသူတစ်ဘိတ်သိမ်းနှစ်ဆရှိတယ်နောက်မှအများကြီးတန်းစီပြီးစောင့်နေတယ်ကိုတစ်ယောက်သေးပဲဖျားသုံးမယ်လို့မထင်ပါနဲ့အဲတော့ကျမတင်ယူမိရစာရာရေးငါနောက်မှအများကြီးဖျားသုံးမယ်လူတွေပေါ်လာအောင်မယ်သူတို့ပေါ်လာတဲ့ခါမှာလက်ခံနိုင်ရမယ်ကိုပဲစင်မော်ရောက်ပြီးကိုပဲတက်တက်လုံးဒီစင်မော်မှာနေခြင်းလို့မရဘူးကျမတို့လည်းရှေ့ကခေါင်းဆောင်ကြီးတွေကလက်လွှဲပေးတယ်ကျမတို့လေဒီနေရာမှာကိုကအမြဲတမ်းနေနိုင်မှာမဟုတ်ဘူးအမြဲတမ်းပဲကိုပဲနေရာယူခြင်းလို့မရအောင်ဒီဘက်တွန်ကိုဒီပေးခဲ့တဲ့ဒီဖျားပေးတဲ့အဆိုင်မဖျားပေးတဲ့ဒီစုကိုကျမတို့ကနောက်မျိုးဆက်တွေကိုလေဒီယူပါယုံနေအိမ်မက်တွေလက်လွှဲပေးနိုင်ရမယ်အဲ့လိုမဟုတ်ဘဲနဲ့ငါပဲဆိုတော့အဲ့ဒါကဖျားရဲ့နီလာမဟုတ်ဘူးဖြစ်တယ်အာမင်အဲ့တော့နောက်ထပ်ချန်ပီယံတွေပေါ်လာရင်လက်ခံမယ်မတိုက်ခိုက်ပါနဲ့တို့ကိုအာမင်ဆရာကြီးဦးအေးမင်းကတင်ပေးတဲ့အရာကျွန်မအရန်သဘောကျဆရာတရက်ကြောင့်ကျွန်မတို့ဆရာနဲ့ပတ်သက်ပြီးလူတွေမိတ်ဆက်ပြီးတော့ဆရာကအမိစီရဲ့ဥက္ကဋ္ဌကြီးဖြစ်တဲ့ကျန်းစာကျောင်းနေအများကြီးရဲ့ကျန်းစာကျောင်းနေရဲ့ principal เนาะကျောင်းအုပ်ဆရာလည်းဖြစ်တယ်ဂဲမြမပြည်မှာဘုရားခေါင်းဆောင်ကြီးတယောက်နေနဲ့အသုံးပြုရမိတ်ဆက်ပြီးတော့ဆရာကပြောလဲဆိုတော့အဲ့ဒီ title တွေကတခဏပဲတဲ့เนาะအစီခံကပဲထာဝရအပြောချင်တာကယာထူးတွေအောင်မြင်မှုတွေအဲ့လောက်ကြီးကျမတို့ကဖတ်တွယ်လို့မရအဲ့ဒါတွေအပေါ်မှာကျမတို့ကခံစားရမှာမဟုတ်ဘုရားရဲ့အစီကိုခံနေဆိုတော့ထာဝရအစီခံလို့ရတယ်အာမင်ယေရှုကိုထာဝရဖတ်တွယ်ပါယာထူးတွေနေရာတွေလူတွေရဲ့ချီးမြှောက်မှုတွေ popular ဖြစ်တဲ့အရာတွေအဲ့ဒါတွေကိုကျမတို့ကตั้วပြီးတော့ဖတ်တွေ့မယ်ဆိုရင်ဒီနေ့နောက်မျိုးဆက်တွေလက်လွှဲပေးရတော့မယ်ဆိုလွှဲနိုင်မှာမဟုတ်အတိထားပါဝါပြောတယ်ခုနှစ်နှစ်ပြီးရဗိန်ဂျုံနဲ့နွားခုနှစ်နှစ်ရှိတယ်အဲ့လိုပြောလို့ခုနှစ်နှစ်အတိကြလို့ပြောချင်တာမဟုတ်ဘူးသူရဲ့ season ရှိတယ်ဆိုတော့ကျမတို့သိဖို့လိုတယ်အသက်ရွယ်ကြောင်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်သင်တာဝန်တွေတိုးလာလို့ဖြစ်ကောင်းဖြစ်နိုင်အချို့လူတွေအရင်တော့ကလူပြိုဟာလူပြိုလူလို့အပြိုဆိုတော့တခါတည်းဘာတောင်းဝင်မှမရှိဘူးမိသားစုလည်းကြည်စရာမလိုစူတောင်းချင်တဲ့လောက်တောင်းလို့ရတယ်ဒီနေ့မှာ၈နှစ်စူတောင်းမလား၁၀နှစ်ကျန်းစာဖတ်မလားဘာမှကိစ္စမရှိဘူးဘယ်သူမှဒုက္ခလာပေးမဲ့လူမရှိဘူးတမဲ့အသက်ရွယ်ရလာတယ်တောင်းဝင်နေရောက်လာတယ်ဘာလဲကလေးတွေရလာတယ်မိန်းမရလာတယ်အ
Ini kama, ayam lomia tu ni sih naik dan sudah mau cium yang lor. Tapi aku sih naik jangan apa apa, aku ini melayan lor. Season piang tua bihade. Tapi tu yang jodoh ni biasan kau mesu ye. Lengai bawa mah, ayam nama jahkan bawa mah. Piyah tu agak jauh tak sih kau le. Jangan apa kau le. Sudah cium ni lemah cium yang kau le. Now season mah, tapi betul. Alauji jahat bawa mah, hobi bihade. Tapi selalu belajar sekapur luni dia apa, kau yang enau ini mah beli selalu sekapur luni. Tapi mele, matu raw piade, lubio, apio rongga lumbio, tu raw mah mau. Umat cemaru ramah, dah enau cara tak kuat mah hubau, tau ini polar itu, amu lor he malah, tau ini pomnya la. Ayen rongga cemar hunse dali seyau besi, terus cemar jia di tau yang nenele. Tapi aku atenda tau joshi la, natau ni mah piade la dekama, cemar ye, dia wah mesuhi, alu tau yang asat daya pomnya la. Ayen nonga saya aku tahun jauh pelak, cuma alu tahun saya asat daya bumiya la. Cuma di ayen ni maturau ubi de. Cuma ayen acheng pei nai ni yari, long nai ni yari ayen ni maturau. Season ha tahun ayah tahun bumiya la lidi season ha lepian la lidi ubi de. Ajar cuma tanya mas sudah ni kurang cuma atenah sedeng pei ba cuma sudah ni ka. Pea cuma ubah biol esu. Sarai sedeng atenah si boleh sumi tahun ni. Eh, atenda seting pelar, ya lari kama, memang binya si boyan dah sudah ngulur. Atenda ayau tahu masih dia binya ni, atenda seting umi kain dua naik mampu. Atenda ayau tahu mami aci nang dalam maara, atenda seting sih membelum yo binya ni, mami aci um pancha mule kain dua mule, pihak cuma biar, cuma luat jodin binsen ya me kukerian, ame binsen mu masih bene, cuma lu iman malu miao. Biasa mu masih benar, sangat ni lu miao. Biasa mah, ayah tu kuku atau zon tu kuku, wong ni dah ingat pi lama mahabu. Biasa hari dulu ni tu tu pi lama ni. Biasa mu ni sudah mah. Biasa mu ni jodoh mira payah kencing ani tenju ba. Naga berdoa ani tenju ba. Payah kencing lama mu dah tua ba. Cuma lu mahabu soina. Kang bayar kala, pencong yang kala, lari akama, kakek ni. Kalau lele jomnya reka mah, belum yuda so ini jono jomaru biasa mle. Yuda ka, sa bojo warai kalau keringan jodin biasa mudu lode. Er bojo war kalau gu kain dua daya mah, cuma ni dubio bang bojo warai kalau kain dua daya mah, aja mah kain dua, ni jenah lo ni lah, ni jenah lo ni ye. Song song lima. Cuma ni dua orang bojo warai kala mah, nejen dalo neye, song song lima. Kau kau dijen ini mah yang nebi, oh sembire, jilam soi no ya babi. Tetapi lom jilu beli pe kura kamji pe ya babi. Yang teh song mah boi nama, lom ne tarai cang ne, haha. Air ini tetapi lom sih mah mahu mesui. Piat kena season ni kau change lau tade. Jenya sihre duri apa season ni change ni mah, sedap imbetai ya nai mah piat. Er wujud none biwa do yoda ka kain dua nai. Er yoda ka dah jam lu paru apa yori tena payah wujud ne biwa do tu pade. Wah biwa do kalau kain dua dade dua belo lumiu le wujud none biwa do tu pade. Ame er ayeji nama je ane ne wujud none tua la bulu. Wujud none betai cina pih bejeng kamu lu le. Dan sena wujud none mei dah hayashi do tu pih bolu le. Payah tangu na tau ni le tu pih bolu le. Payah dekene tu tua la ni le tu pih bolu le. Pojewari kala mah, payane segam apa bu, kaumji re mah jem movie kono jendelo ni re so ya no, senyere kala mah deh, madaya nai mah, ho. Ayatah bahalau le, kebau jang kani laser tengen, tungsel iani tungsel caw mah, cuman itu payau. Kan taro mudo dudi, tapi low night, aji aja tuko kan tayu, wah biodo ni kono ni balong, tapi low nwe ngabu tapi kau yuja bazi. Thoduro di pelatan o mengelan ni tuko. Ye kashi demiaru gu su dengue paru bian tando naik sabam miaru si buja basi. Miao miao naik le ye kago tu thaja basi. Dopje ye egoru bina sang kamba don ni konen ni yau doka. Bido bida miao sazi apu tu thali shin niwe asa kamba do kalare bido mbiya yahu paru me ashau le. Erdi ma bamiya dale so yoda ga, pertama uzon bojue ware konen ni ma. Yari atega ni biro ngapu tepuk. Tani ya pimpio misu naseya gai nong. Okay, ngapu tepuk suha naseya gai. Naseya gai nong wu paro binyin ye di ye ka tsu le niyama la teya me.
ซีบัวแม่มาลาเต็งอ่ะตะเกรอไม่สวยตีล่ะลูกတွေဟာရသမျှအားလုံးစားပြစ်တာကြီးပဲတရားရှင်တရားလုံးကုံအောင်လူတိုင်းတုံးနိုင်မတုံးနိုင်လို့မဟုတ်ဘူးနှစ်ဆယ်ရံငိုင်းတော့ဖယ်ထားတယ်ဆိုတာကမတုံးနိုင်လို့မဟုတ်တင်စားဖို့ရန်အတွက်သပွဲမှာပကံရှိတယ်ဆိုရင်ကျမတို့ဒီ ကျမတို့လူမျိုးဆိုရင်ပေါ့နော်ရှိသမျှအားလုံးပြောင်းအောင်စားနိုင်တယ်ဒါပေမဲ့အေးအဲ့ဒါဟာအချို့ဟာမလိုဘူးအကုန်အောင်စားဖို့ရန်အတွက်တကယ်တော့မလိုစားရင်အချို့ဟာတွေက energy ဖြစ်မှာမဟုတ် nutritious ဖြစ်မှာမဟုတ် fats ဖြစ်သွားမှာအစီပဲတက်လာတာပဲရှိမှာအလောက်စားဖို့မလိုခန္ဓာကိုယ်တွေအလောက်လည်းမလိုခွန်အားဖြစ်တာထပ်ပိုသွားရင်အာဟာရဖြစ်တာထပ်ပိုသွားတဲ့အရာတွေရှိအဲ့အရာကို မဖြစ်ဖို့ရန်တော့ဘာလုပ်ရမလဲသိရမယ်သဘောကပါလဲဝေးစ်မလုပ်နဲ့မဖြုံးနဲ့အဲကျမတို့ပိုးကြွေဝါးတွေကာလမှာကင်တွေတက်ဘာလုပ်ရမလဲမဖြုံးနဲ့ပြောပါအောင်ကျမလည်းသူပြောပါအောင်မဖြုံးနဲ့အကျိုးရှိအောင်သုံးရမယ်သုံးရမယ်လို့ပြောတဲ့ခါမှအချို့အရာတွေကဆုရမယ်အချို့အရာတွေကမြုပ်နှံရမယ်သုံးဆိုတော့ ချုပ်လို့ရပြုံးပလိုက်တာပတ်စံရတယ်အခါမစူးသူထင်တာတော့အမြဲတမ်းသူဒီဝင်ငွေရှိနေမယ်ထင်တာဒါပေမဲ့ရုတ်တရက်လော့ကဒေါင်းဖြစ်သွားတယ်ပတ်စံနေမဝင်တော့အင်းလဲငှားစရာနေရာမရှိပတ်စံလည်းမရှိဒုက္ခတွေရမစူးခဲ့ဒီလိုပြောလို့ပတ်စံမဲ့ထိုင်စုရမယ်လို့လည်းပြောတာမဟုတ်ဒါခါလေးမှာပတ်စံစုတိုင်းလည်းအလုံးမဖြစ်တဲ့အရာရှိကိုစုတဲ့ဘဏ်ကဘဏ်ခရက်ဖြစ်သွားတယ်ကိုစုထားတဲ့ပစ္စည်းတ
ပတ်စံမဲပြောတာမဟုတ်လူလဲအရေးကြီးတယ်ချိုးလူတွေကိုနားမှာကိုပိုကောင်းတဲ့လူတွေရှိတယ်ဖះချင်းချက်ပေးတဲ့မိတ်ဆွေတွေရှိတယ်ဖះချင်းချက်ပေးတဲ့ဝိညာဉ်ကောင်းဆောင်တွေရှိတယ်ဖះချင်းချက်ပေးတဲ့ခရစ်တော်နဲ့ညီကိုမောင်တို့တွေလို့ဖော်ဆောင်ဖက်တွေတငယ်ချင်းတွေရှိတယ်ဒါပေမဲ့တန်ဖိုးမထအောင်ကျမတို့တင်းတော်မှာအခုဖြစ်တဲ့ကာလမှာဆိုရင်အသင်းသားတွေကျမတို့အထူးသဖြင့်အင်္ဂလခတွေကျမတို့စားတော့တွေကုညီပေးတယ်ဘာကြောင့်လဲသူတို့ဟာကျမတို့နဲ့ချိတ်ဆက်ခဲ့လို့ဖြစ်တယ်ပိုးကြွေဝတဲ့ကာလမှာအသင်းတော်နဲ့ချိတ်ဆက်ခဲ့စေဘူးတပို့တွေသူတို့ပေးခဲ့တယ်အသင်းတော်ယူပါယူနေမှာကိုယ်တိုင်ပါဝင်လှုပ်ဆောင်ခဲ့ကြတယ်အထူးသဖြင့်ကျမတို့ဆဲလီဒါတွေဖျားအတွက်ဖူးခပေးပြီးတော့ပိုးကြွေဝတဲ့ကာလမှာသူတို့လုပ်ခဲ့တယ်ခေါင်းပါရကာလမှာသူတို့ဟာသူတို့ကိုပြန်ပြီးကြည့်ရှုတဲ့မိတ်ဆွေတွေရှိလာအသင်းတော်ကသူတို့နဲ့အတူမတည့်ရက်ပေးလာအသင်းသားမဟုတ်တဲ့လူတွေလည်းကျမတို့ကူညီပေးပါတယ်ဒါမဲ့အသင်းသားတွေကတော့မတူဘူးဖြစ်တယ်ဒါ VIP တွေဖြစ်သွားပြီအမေဘာကြောင့်မလို့လဲယင်းဒီကျွမ်းဝင်မှုတိဆောက်ခဲ့လို့ပတ်စံမဲစုဖို့ပြောတာမဟုတ်ဘူးယင်းဒီကျွမ်းဝင်မှုတွေတိဆောက်ဖို့လေသိတ်ကိုအရေးကြီးရဲ့ခေါင်းပါရကာလမှာတင်မမိတ်ဆွေရှိတယ်ဆိုရင်တော့တင်သက်သာလိမ့်မယ်အမေအဲ့လူတွေကိုတန်ဖိုးထားပါကိုတို့ပဲကိုမကြည့်နဲ့ချို့လူတွေကပတ်စံရှိတဲ့ချိန်မှာiPhone ဝယ်မယ်အင်ဂျီဝယ်မယ်ဟွာဝယ်မယ်ပတ်စံလေသူရသည်မအားလုံးကသူတက်ရောက်စာနေတော့မလောက်စင်ရသာကျွေးဖို့မပြောနဲ့ကိုတငယ်ချင်းကိုကျွေးဖို့မပြောနဲ့ဇိုက်ဆိုင်ထိုင်ရင်တော့ကိုကတခါမရှင်သူများကြီးပဲပေးခိုင်းတာသင်လူလူမျိုးဘယ်သူမှပြန်ပြီးကူညီချင်မှလဲခေါင်းပါရကာလာရောက်ဘယ်သူမှကိုကိုကူညီချင်မှမဟုတ်ဘူးဘာဖြစ်လို့လဲကိုတခါမှမဘယ်သူမှမဆိုင်ပြိုးခဲ့တာဘယ်အသင်းတော်မှမလေးသစ္စာရှိရှိမပါခဲ့ဘူးဘယ်သူကမှလဲမတော်ကျမတို့မေတ္တာမရှိခဲ့ဘူးကျောပြောရဲကျွန်တော်အကြာဘယ်သူမှခရုမဆိုင်တင်ရောလူတွေခရုဆိုင်ခဲလို့လားမြစ်တာဆိုတာအများရန်အသွားအပြန်ရှိတယ်ဘယ်သူမှတစ်ဖက်သေးနဲ့သွားတဲ့အရာမရှိဘူးတင်လူတွေချစ်ခဲ့တယ်မြစ်တာပြခဲ့ဆိုသိချရတယ်တင်လေလူတွေကပြန်ပြီးတော့မြစ်တာပြလိမ့်မယ်စိတ်ပူစရာမလိုအဲ့တော့ကျွန်တော်ကမဖြုံးပါနဲ့ပိုးကြွေဝတဲ့ကာလမှာအရာအလုံးကိုအကျိုးရှိရှိအသုံးပြုပါကိုပတ်ဝန်းကျင်လူတွေအကျိုးရှိရှိ connect လုပ်ပါတံပိုးထားပါသင်ပေးပါအချို့လူတွေကကိုကတစုံတစ်ခုတိတယ်တက်တယ်ဆိုရင်ဘယ်သူမှပြန်မပြောပြချင်းတရက်ကိုထပ်ပိုတိတဲ့လူတွေပေါ်လာတယ်အကိုစိုက်တဲ့အတိုင်းကိုပြန်ရေးရတယ်ကိုဘယ်သူမှပြန်မသင်ပေးတော့ဘာဖြစ်လို့လဲကိုကပိုးကြွေဝါတဲ့ကာလမှာမစိုက်ခဲလို့ပိုးကြွေဝါတဲ့ကာလမှာသင်စိုက်ခဲ့တယ်ဆိုရင်တော့သင်ခေါင်းပါတဲ့ကာလမှာသင်ကိုပြန်စိုက်တဲ့လူတွေပြန်ပြီးတော့ကြုံလာရလိမ့်မယ်အာမင်ဖခင်ကကျမတို့ကိုအချိန်ရှိရှိအချိန်ကိုတန်ဖိုးရှိရှိအသုံးပြုစေချင်တယ်ပြောပါအောင်တန်ဖိုးရှိရှိအသုံးပြုရမယ်အချိန်တွေ waste မလုပ်ပါနဲ့ရုပ်ရှင်ကြည့်တာတွေအဲ games ကစားတာတွေလို့လို့မရဘူးလို့ကျမမပြောပါဘူး entertainment တော့တစ်ခါတလေချိုးလူတွေလုပ်တယ်ကိစ္စမရှိဘူးဒါပေမဲ့အချိန်အများကြီးမပေးပါနဲ့
နိုင်ပေါင်းများစွာ ဘာမှ productive မဖြစ်တဲ့ ဟလာ ပြန်လေထုတ်လုပ်မှုမရှိ ပြန်လေပြီးတော့ အကျိုးရလက်မရှိတဲ့ အရာတွေမှာ အချိန်ပေးရင်ခေါင်းမာတဲ့ကာလတင် ဂျုံရရင် ဂျုံရနိုင်တယ် okay ဘယ်တော့မှမဂျုံရဘူးဆိုရ လူမရှိပါဘူး လောကမှာတက်ရှင်တဲ့ကာလမှာ ဘွားပြောတဲ့ကာလ ပင်ချုံးတဲ့ကာလနှစ်ခုရှိတယ်အဲ့တော့ကျမတို့ဂျုံလာရတဲ့အခါမှာဘာမှကျမတို့ပြင်ဆင်ထားတာမရှိပဲဖြစ်သွားလိမ့်မယ်ချိုးလို့ရပြင်းတော့ပါလို့လေအာအလူကျော်စားရင်ရုပ်ရှင်ကြည့်ဖုန်းလေးကြည့်ပြီးနေတကယ်တော့ဒီအချိန်မှာကိုယ်တငယ်ချင်းတွေဖုန်းဆက်ပြီးကိုအားပေးလို့ရတယ်တကယ်တော့ဒီအချိန်မှာကိုဟ ோம் စေးတွေအစပြုလို့ရတယ်တကယ်တော့ဒီအချိန်မှာကိုဟ ோம் စေးတွေအစပြုလို့ရတယ်တကယ်တော့ဒီအချိန်မှာကိုတန်ဖိုးရှိဆိုဘိုင်ဘယ်စတဒီလုပ်လို့ရတယ်မလုပ်ဘူးဒီအရာနဲ့ပဲအချိန်ကုန်ပင်ချုံးတဲ့ကာလလေးရောက်ဘာမှမရှိတငယ်ချင်းလည်းမရှိစူဆောင်းထားတဲ့ညံပညာလည်းမရှိအတတ်ပညာလည်းမရှိအသိပညာလည်းမရှိအဲ့တော့ခက်သွားတယ်ကျမတို့ဖះကဘာပဲခိုင်ခိုင် အမိအရာခွင့်ရုံဖန်းဆောင်မယ်ဆိုဘာလို့ပြောတာအချိန်ကိုလေမစွဲနဲ့အချိန်တစ်ခုခုဖះခင်ပြင်ဆင်ပေးလိုက်အခွင့်အရေးတစ်ခုခုရှိမှရောက်လာပြီဟေးဆိုချက်ချင်းအမိရဖမ်းပြီးတော့ယူပါကျမရဲ့ဝိညာဉ်ဖားခင်ကအဲ့ဒါနဲ့ပတ်သက်ပြီးတော့ကျမတို့တကယ်ကောင်းတဲ့ပုံသက်တွေနဲ့တင်ပေးရဖះတို့တစ်ခုခုနှိုးဆော်လာပြီဟေးဆိုသူချက်ချင်းလို့တာဆရာဇော်လင်းအောင်ဖះတစ်ခုနှိုးဆော်တယ်ဆိုသူချက်ချ
ာအောက်ဆီဂျင်နေခတ်မယ်ဆရာကြိုတိတဲ့အခါမှာချက်ချင်းဘုရားနိုးစော်တယ်ချက်ချင်းသူပြောပြတယ်ကျမတို့ချက်ချင်းမဲ့ဒီအရာအတွက်အကောင့်ထဲပို့ပြီးလုပ်ကြတယ်လူတွေယာနဲ့ချီအဲ့ဒီကာလမှာကျမတို့ကူညီခွင့်ရခဲ့တယ်300နီးပါးလောက်ကျမတို့ရှိမယ်လို့ကျမထင်တယ်ကူညီခွင့်ရခဲ့တယ်မိတ်ဆွေတိလားခဏလေးပဲဖြစ်တယ်တလားတော့မကြောင်းအောက်ဆီဂျင်နေမြန်မာပြည်မှာခုချိန်ဆိုအဲ့လောက်ကြီးမလို့တော့အရင်တော့ကတော့အိုးရွှေထက်ရှားတယ်တော့လူတွေကားတစီးပေးလောက်တဲ့အထိဟလာနော်တိန်းနေ20လောက်ပေးတဲ့အထိအလောက်ထိကိုရှားတဲ့အချိန်မှာလူတွေကိုကျမတို့ကူညီခွင့်ရတယ်ဒါပေမဲ့ကာလခဏလေးပဲစီဇန်ပြောင်းလဲပြောင်းသွားရောမလို့တော့အခုမှလာပြီးအောက်ဆီဂျင်လုပ်ငန်းလုပ်ချင်နေဆိုရင်အရန်နောက်ကျသွားပြီโอเคအစိုးရလည်းခွင့်မပြုတော့ဘူးနော်လူတွေလည်းတိတ်မလို့တော့ဘူးအားလုံးတူကသူဖြည့်ရှင်းပြီးသွားတယ်အားလုံးတူကသူကိုပိုင်းနေဝယ်ပြီးကုန်ကြတယ်ဒါမဲ့လိုအပ်တဲ့အချိန်မှာကွာချက်ချင်းလောက်อ่ะအဲ့တော့ချို့ကလေတခုခုလုတ်ပြီဆိုရင်တွေးဝေးနေအောက်ဆီဂျင်မပါရင်ကောင်းမလားမပါရင်ကောင်းမလားစဉ်းစားနေရတယ်အောက်ဆီဂျင်တော့မလိုတော့ကောင်းကြီးခွင့်ရေးကွာဆုံးရှုံးသွားပြီချက်ချင်းလောက်ပါဖះစကားပြောလာပြီချက်ချင်းလောက်ပါအဲ့လောက်ကြီးမတွေးဝေးနဲ့အဲ့လောက်ကြီးတွန့်ဆုတ်မနေနဲ့အလကားဖြစ်သွားလိမ့်မယ်ပြောအောင်အချိန်ကိုရွေးနှုတ်ရမယ်အချိန်ကိုတန်ဖိုးထားမယ်တန်ဖိုးထားပါလို့ပြောတဲ့ခါမှာအခွင့်အရေးကိုချက်ချင်းအရယူတတ်ရမယ်ဒါဘုရားခင် principle ဖြစ်တယ်နောက်တစ်ခုအဲ့ဒီ तू ကဘာလုပ်လဲဆိုလို့ရှင်ခုနကတော့ကျမတို့ဖတ်ခဲ့တယ်ယောသက်ကရိတ်သိမ်းရတဲ့အရာတွေမှာပိုးကြွေဝါတဲ့ကာလထင်းမှာအချို့ကို तू သိမ်းထားတယ်20ရာခိုင်နှုန်းကိုသိမ်းတယ်ပြောပါဦးသိမ်းမှာโอเคအဲ့တော့ကျမတို့အချို့ဟာအကုံစားဖို့မလို့သိမ်းဖို့လို့သိမ်းမှာလို့ကျမပြောတဲ့အခါမှာကျမတို့နော်နောင်ကာလအတွက်သိမ်းရမယ်ငွေကြေးချို့တွေကျမတို့သိမ်းဖို့လို့အခုမိတ်ဆွေငွေကြေးစုတက်တဲ့အချက်မရှိဘူးဆိုအားပေးခြင်းလေငွေကြေးစုပါတင်းရေဝင်ငွေရဲ့20ရာခိုင်နှုန်းရောသက်ကစုဖို့အတွက်ဒီမှာသူ့ရဲ့ principle ကိုလုပ်တယ်ဒီနေ့ကျမတို့လည်းအနည်းဆုံး20ရာခိုင်နှုန်းစုပါ20နဲ့မစနိုင်ဆိုလေ10ရာခိုင်နှုန်း10ရာခိုင်နှုန်းမစနိုင်လေ 1% ဟုတ်လား1000ရရင်ဟော10ဖြစ်ဖြစ်100မစုနိုင်တော့10စုပါ10လကြာရင်အနည်းဆုံး100တော့ရှိလာလိမ့်မယ်10ရောင်းတယ်မစုဘူးဆို10လကြာရင်လည်းတပြားမှရှိမှာမဟုတ်အဲ့တော့စုရမယ်အချို့အရာအားလုံးကဝပြောရကာလမှာရသမျှအရာအားလုံးကသုံးပလိုက်ဖို့မဟုတ်ဘူးပြောပါအောင်ကျမနဲ့တို့ပြောဝပြောရကာလမှာရသမျှအရာအားလုံးကသုံးပလိုက်ဖို့မဟုတ်ဘူးဖြုံးပလိုက်ဖို့မဟုတ်ဘူးနောင်ကာလအတွက် reserve လုပ်ထားရမယ်စုထားရမယ်ဟုတ်ပြီနော်အဲ့တော့အထက်မှာလူတွေပြုစုခြင်းလည်းပါတယ်ကျမတို့တခါလေးမှာလူတွေလူကိုတန်ဖိုးမထားဟာကိုနောင်ကာလအတွက်လူတွေမပြုစုကိုချန်ပီယံတယောက်ဖြစ်နေတယ်အခုချိန်မှာ next champion ကိုပြုစုပါဒါဆိုရင် now next အချိန်မှာတင်စင်ပေါ်မှာမရောက်တော့ရင်တော့မှစင်ပေါ်မှာရောက်လာတဲ့လူအပေါ်မှာသင်ဟာလွှမ်းမိုးမှုရှိလိမ့်မယ် influence ရှိလိမ့်မယ်သူ့အတွက်သင်ဟာ blessing ဖြစ်လိမ့်မယ်ဒါမဲ့သင်ဟာ
ညှုံနှံမှုမရှိဘူးကိုဝါပြောတဲ့ကာလမှာနောက်ကာလအတွက်ပြင်ဆင်ထားတာမရှိဘူးဆိုရင်အဲ့ဒါဟာပညာမေ့တော်သူဖြစ်တယ်မိုက်မေ့တော်သူသမီးကဲ့သို့ဖြစ်လေရှင်လူကခရစ်ဝင်ခန်းကြီး16ငယ်19မှာယေရှုကဥပမာလေးတစ်ခုပေးတယ်ဘန္နာဆိုးတယောက်ကြောင့်အဲ့ဘန္နာဆိုးကတဲ့နော်ကောင်းတဲ့ဘန္နာဆိုးတယောက်တော့မဟုတ်ပါသူကတခင်ရဲ့အုပ်စာတွေကိုဖျက်ဆီးတတ်တဲ့ဘန္နာဆိုးတယောက်ဖြစ်တယ်။တမင်ရဲ့ဒီဘန္နာဆိုးကတဲ့ဘာလို့လဲဆိုလို့ရှိရင်နော်လူက16အငယ်1ကနေ9မှာကျမတို့တွေ့ရတယ်။သူ့ကိုတခင်ကအလုတ်ထုတ်မယ်လဲကြားရော။ဘာလို့လဲဆိုတော့ဟာငါတခင်အလုတ်ထုတ်ရင်တော့ငါတံတောင်းစားလဲငါမလုံနိုင်ဘူး။ပြန်ပြီးတော့လေငါနော်ဟိုးတက်ကနေလဲငါပြန်မစနိုင်ဘူး။ကျွန်အနေနဲ့လည်းငါပြန်မစနိုင်ဘူးငါအရန်ရှက်တယ်အဲ့လိုတွေကငါမလုံချင်ဘူးလေလို့ဖို့ရတဲ့လည်းငါအပင်မမခံနိုင်ဘူးနော်တံတောင်းစားလို့ဖို့လည်းငါရှက်တယ်အဲ့တော့ဘန္နာဆိုးအနေအမှန်နေကြပြီးသွားရင်သူများငါ့ကိုလက်ခံဖို့ရန်အတွက်ငါဘာလုပ်မလဲဆိုတော့သူဘန္နာဆိုးလုပ်တဲ့အချိန်မှာသူ့တခင်ကသူများတွေအကျွေးရှိအကျွေးရှိတာတွေကိုသူကဘာလုပ်ပေးလဲဆိုလို့ရှိရင်သူဟာရှော့ပေးတယ်စီအခွက်တစ်ထောင်ပေးရန်ရှိတဲ့လူတွေကိုအခွက်900ပဲအကျွေးရှိတယ်လို့သူကမှတ်ပေးတယ်စည်ရင်းမှာနော်တကယ်တော့ပြောရမယ်ဆိုတာစည်ရင်းပြောင်းလိုက်တာဖြစ်တယ်နော်အကယ်လို့ဂျုံနော်အတင်းတစ်ထောင်ပေးရန်ရှိတယ်ဆိုလို့ရှိရင်ဟာမင်းတစ်ထောင်မပေးနဲ့တော့800ပဲပေးတော့ရှော့ပေးတယ်သူကဘာလို့လဲဆိုလို့ရှိရင်တနေ့သူအလုတ်ထုတ်ချင်းခံရတဲ့အခါမှာကေဝါပြောရတယ်ပိန်ချုံးတဲ့ကာလရောက်လာတဲ့အခါမှာအပြောင်းလဲ seasonal changes ဖြစ်လာတဲ့အခါမှာအဲ့ဒီအချိန်မှာသူ့ကိုလက်ခံဖို့ရန်အတွက်လူရှိဖို့ရန်သူဘာလုပ်လဲဆိုကြိုတင်ပြင်ဆင်တယ်အဲ့ဒါကိုတဲ့တခင်ကလေသဘောကျတယ်တဲ့ဟာတကယ်တော့တခင်ကစိတ်ဆိုးရမှာငါရဲ့စည်ရင်းတွေကိုမင်းပြောင်းမင်းရောရှောက်ပြီးတော့ပြင်တယ်ဟုတ်လားစိတ်ဆိုးရမှာဒါပေမဲ့ဒီတခင်ကစိတ်မဆိုးဘဲနဲ့သဘောကျတယ်ဒီဘန္နာဆိုးကတဲ့နော်လိမ်မာစွာပြုတ်နေပြီတဲ့မတရားသောဘန္နာဆိုးသည်လိမ်မာစွာပြုတ်တယ်ကိုတခင်ကချီးမွားလေချီးမွားနေဘာကြောင့်မလို့လဲကြိုတင်ပြင်ဆင်မှုရှိတဲ့အတွက်ကျွန်မပြောမယ်ကြိုတင်ပြင်ဆင်မှုရှိတဲ့သူတွေကချီးမွမ်းခြင်းခံရလိမ့်မယ်ကြိုတင်ပြင်ဆင်မှုမရှိတဲ့လူတွေကဆုံးမခြင်းခံရလိမ့်မယ်ပြောပါအောင်ကြိုတင်ပြင်ဆင်မှုမရှိရင်ဆုံးမခြင်းခံရလိမ့်မယ်เนาะအဲ့တော့ကျမတို့ချီးမွမ်းခြင်းခံရတဲ့ဖွဲ့ထဲမှာပဲပါပါစေအာမင်ကျမတို့တရက်မှာကျမတို့ပြန်ပြီးတော့ seasonal changes ဖြစ်လာတဲ့အခါမှာတဲ့ဝင်လက်ခံတဲ့သူတွေရှိဖို့ရန်အတွက်လူတွေကိုစတင်ပြီးပြုစုပါလူတွေကိုနှုတ်ကပတ်တော်တွေတင်ပေးပါလူတွေကိုဆွဲခေါ်ပါဖခင်နဲ့ပို့ပြီးနီးကပ်လာအောင်တင်ပေးပါမြုံနှံမှာပြောပါအောင်ကဘာမှာမြုံနှံလို့အကောင်းဆုံးနေရာလူပဲဖြစ်တယ်လူပဲပတ်စံနေမှာတင်သွားပြီးမြုံနှံနေချွတ်ဒေါ်လာဝယ်တယ် ringgit ဝယ်တယ်စုကြတယ်ဒါပေမဲ့ဆိုသိလားအဲ့ဒါတွေကအပြောင်းလဲတွေဖြစ်နိုင်တယ်အတက်ကျလဲတိတ်မြန်းတယ်ဒါမဲ့လူကတော့အမြဲတမ်း value step နဲ့လူတယောက်မှသင်မြုံနှံလာရင်အဲ့ဒါဟာအမြဲတမ်းတံမိုးတက်လာတယ်။အကောင်းဆုံးတံမိုးတက်တဲ့နေရာအိမ်ချမ်းမြေမဟုတ်ပတ်စံနေမဟုတ်လူဖြစ်တယ်။လူတယောက်အပြင်ဘာမဆိုပြန်ဖြစ်လာနိုင်တယ်။အဲ့ဒီလူတွေအပေါ်မှာအလားအလာရှိရလူတွေအပေါ်မှာကျမတို့မြုံနှံဖို့လိုအပ်တယ်။အာမင် hallelujah ပြီးနောက်တစ်ခုကယောသကဘာလုပ်လဲဆိုကြွယ်ဝတဲ့ကာလမှာနော်အငယ်48 49မှာ9နှစ်ပတ်လုံးအေဂရုပြည်၌ရှိသမျှသောရိတ်ခါကိုစုယုံ၍မိမိတို့မြို့၌တူထားလေမြို့ပတ်ဝန်းကျင်လေတို့၌ရသောရိတ်ခါကိုမြို့အသီးသီးတို့တွင်တူထားလေစဘာကိုကတမုတ်တရသဲလုံးနှင့်အမျှအလွန်များစွာစုထား၍မရေတွက်နိုင်အောင်များသောကြောင့်မရေတွက်ဖဲနေလေဘာလို့လဲကြွယ်ဝတဲ့အချိန်မှာစဘာတွေမရေတွက်တော့စားရုံကတော့တို့ရည်ရပါနှစ်ခွက်ဘေးကပါနှစ်ခွက်ဘေးကပါနှစ်ခွက်ငါတို့ဒီဒီလုံးမှာဘယ်နဲ့တင်းအောင်ရရဘလောက်တောင်ရမှတ်တယ်နောက်မှာ तू မမှတ်တော့အရေးကြီးရတယ်ကိုအောင်မြင်တဲ့ချိန်ကြွေဝတဲ့ချိန်မှာအရန်ကြီးကိုရဲ့အောင်မြင်မှုတွေမမှတ်ပါနဲ့အချို့တွေကလေအရန်မှတ်ထားတယ်ငါတလောက်ဘလောက်ဝင်ကိုရှိရငါသူ့ထပ်ပို့တော်တယ်ငါတရားဟောရင်လူဘယ်နှယောက်ကြည်တာငါတရားဟောလို့ရှင်လူဘယ်နှယောက်ကလဲသွားတာဘယ်နှယောက်ကဘာဖြစ်သွားတာကျမတို့မှတ်တာတခြားတွေမှမှတ်ဖို့လိုပါတယ်ကျမတို့ဆိုလည်းမှတ်ပါတယ်ကျမတို့ရဲ့ attendance တွေအများကြီးမှတ်တယ်တမဲတွေ attendance မှတ်တာကလေမှားရွဲ့နဲ့စိတ်နှလုံးနဲ့မှတ်ရင်ဒုက္ခရောက်လိမ့်မယ်မှားရွဲ့နဲ့စိတ်နှလုံးနဲ့ညင်ရင်ဒုက္ခရောက်လိမ့်မယ်အဲ့ဒါမှကိုယ့်ရဲ့ကြွေဝချင်းနေမှားရွဲ့နဲ့နှလုံးသားနဲ့မမှတ်ဖို့အရန်အရေးကြီးရဲ့ကျမဒီ attendance တွေကြည့်ပြောဟေးကြည်စမ်းငါတို့ကတက်လာဒီခက်မှာငါတို့အတင်းတော်လောက်ဘယ်သူမှမလုံနိုင်ဘူးမြင်ရမားလိမ့်မယ်အဲ့ဒါကြာစင်းချင်းရအစပဲဖြစ်တယ်အဲ့တော့ကိုကိုကိုအောင်မြင်တဲ့အရာကိုမမှတ်နဲ့ကိုယ့်ရဲ့ကြွယ်ဝခြင်းကိုယ့်ရဲ့အောင်မြင်ခြင်းတွေကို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 ချီးမြှောက်တဲ့ပုံစံနဲ့ဘယ်တော့မှမမှတ်နဲ့ကိုကိုကိုနှိမ်ကြတဲ့ပုံစံနဲ့လည်းမမှတ်နဲ့ဟာငါမလုံနိုင်ဘူးသူ့လောက်လည်းမဟုတ်ဘူးဆိုပြီးတော့မှတ်ဖို့ရန်အတွက်လည်းမဟုတ်
ကိုကိုဟာကိုတိုးတက်ဖို့ရန်အတွက်မှတ်လို့ရပါတယ်โอเคတိုးတက်ဖို့ရန်တော့မှတ်လို့ရတယ်ဒါပေမဲ့ကိုကိုနှိမ်ပြီးတော့မှတ်ဖို့မဟုတ်ဘူးကိုကိုအထင်ကြီးပြီးတော့မှတ်ဖို့ရန်တော့လည်းမဟုတ်ဘူးဖြစ်တယ်သူများနဲ့နှိုင်းပြီးတော့ဘယ်တော့မှမမှတ်ပါနဲ့โอเคကျမတော့လည်းကိုစားပြုပြီးတော့နှိုင်းပြီးတော့မှတ်ပေးစရာလည်းမလိုပါဘူးအာမင်အဲ့တော့ယောသဘာမလုပ်ဘူးလဲကြွယ်ဝတဲ့ကာလမှာမမှတ်ဘူးတင်မှတ်ထားလို့ရှင်လေငါအရင်များနေပြီဆက်ပြီးစုစရာမလိုတော့ဘူးလို့ယောသထင်စရာအကြောင်းရှိတယ်အဲ့ဒါဆိုရင်တကောင်းပါရဲ့ကာလမှာလုံလောက်မှုရှိတော့မှာမဟုတ်ဆက်ပြီးတော့လုံနေပါအာမင်ဆက်ပြီးတိုးလောင်ရရှိရဆက်ပြီးတော့တိုးလောင်နေပါဒီလောက်ဆိုရပြီဆိုပြီးတော့မရက်လိုက်နဲ့ရောမအောင်မရက်လိုက်နဲ့မရက်လိုက်နဲ့ဆက်လုပ်ပါဟာလေလုယာကျွန်မဆက်ပြီးတော့အရင်လိုပဲဆုတောင်းနေစေပဲဆက်ပြီးတော့အရင်လိုပဲဆက်ကတ်နေစေပဲဆက်ပြီးတော့အရင်ထပ်ပို့ပြီးတော့တော့မတရားဟောနေစေပဲကျွန်မမရက်လိုက်ဘူးဖြစ်တယ်ဘာကြောင့်မလို့လဲနောက်ကာလအတွက်လုံလောက်စွာပြင်ဆင်ဖို့လိုအပ်တယ်။ hallelujah မိတ်ဆွေနောက်ဆုံးဒီချက်လေးနဲ့ကျွန်မအဆုံးသတ်ချင်တယ်။သင်ဟာဝါပြောရကာလမှာမပြင်ဆင်ခဲ့ဘူးဆိုရင်ခေါင်းပါရကာလမှာအဖိုးခပေးရလိမ့်မယ်။ဒါဟာကျွန်မပြောတာမဟုတ်ပါဘူး။ကျမ်းစာရဲ့ညမှာဖြစ်တယ်။ယောသတ်ဟာအဲ့ဒီကာလမှာမဆုဆောင်ခဲ့ဘူးဆိုရင်နော်အဲ့ဒီကာလမှာမဆုဆောင်ခဲ့တဲ့လူတွေကဘာဖြစ်လဲဆိုတော့ငွေ53နဲ့59မှာထိုးနောက်လာအေဂရုပြည်၌ဝါပြောသောနှစ်ခုနှစ်ကုန်လေဤယောသပ်ပြောသည့်အတိုင်းအစာခေါင်းပါသောနှစ်တို့သည်ရောက်ဆရှိထိုအခါခတ်သိမ်းသောပြည်တို့၌အစာခေါင်းပါခြင်းရှိသောအေဂုတုပြည်၌စံစပါးရှိသေး၍နောက်တဖန်အေဂုတုပြည်သူပြည်သားအပေါင်းတို့သည်မွတ်သိပ်သောအခါစားစရာကိုရပါမည်ကြောင့်ဖာရောမင်းထံ၌ကြွေးကြော်ကြ၏အရင်တုန်းကတော့သူတို့ဟာလိုအပ်တယ်လို့သူတို့မထင်ဘူးဒါပေမဲ့ဖာရောမင်းကလည်းယောသပ်ထံသို့သွားကြသူစီရင်သည့်အတိုင်းပြုကြဟုအေဂုတုပြည်သားပြည်သူပြည်သားအပေါင်းတို့ကိုမိန်တော်မူမြေတပြင်လုံး၌အစာခေါင်းပါသောအခါယောသက်သည်စပကြီးရှိသည်များတို့ကိုဖွင့်၍အေဂုတုလူတို့အားရောင်းလေ၏မဆုတဲ့အခါမှာအဖိုးခပေးပြီးတော့ဝယ်ရတယ်ပြောပါဦးအဖိုးခပေးပြီးဝယ်ရတယ်ယောသက်ဆုထားတဲ့အခါမှာအဲ့ဒီကာလမှာသူဟာအဖိုးခပေးစရာမလိုလူတွေကိုရောင်းနိုင်ရတဲ့ခွင့်ကိုရတယ်ဝါးကြည့်ပါအဲ့တော့အရေးကြီးရဲ့အဖိုးခပေးတဲ့သူတွေမှာပါချင်လားလော့ကဒေါင်းနေကြတဲ့အဖိုးခတွေပေးနေရတယ်အရင်မဆိုင်ခဲ့လို့ဒါမို့ရင်တရားလော့ကဒေါင်းမဲ့ကြကြဘလောက်ပဲခက်ခဲခက်ခဲအဲ့ဒီကာလမှာလူတွေပေးနိုင်တဲ့သူဖြစ်ရခွင့်ဘုရားခင်ပေးလိမ့်မယ်အာမင်တမမကငါစိုက်ပြိုးခဲ့တယ်ဆိုရင် relationship တွေမှာမမကငါစိုက်ပြိုးခဲ့တယ်ဆိုရင်တင်ငွေကြေးတွေမှာမမကငါစိုက်ပြိုးခဲ့တယ်ဆိုရင်အတင်းတော်မှာမမှန်ကန်ကန်စိုက်ပြိုးခဲ့တယ်ဆိုရင်ဖယားနဲ့ဆူတောင်းခြင်းတွေမှာမမှန်ကန်ကန်စိုက်ပြိုးခဲ့တယ်ဆိုရင် seasonal change ရောက်လာတဲ့ခါသင်ဟာအဖိုးခပေးစရာမလိုသင်ဟာမတက်ရက်နိုင်ရတဲ့ခွင့်ဘုရားကသင်ကိုဆက်ပြီးတော့ပေးမှာဖြစ်တယ်ထိုအခါအေဂုတုပြည်ကြီးအစင်အတိုင်းအခါခေါင်းပါသည်ခုနှစ်နှစ်တလုံးကာလပတ်လုံးအစင်အတိုင်းအစာခေါင်းပါသည်ဖယားရဲ့ season ဖြစ်တယ်ခတ်သိမ်းသောပြည်တို့သည်လည်းအလွန်စာခေါင်းပါသောကြောင့်အတိအသေးသောပြည်သူပြည်သားတို့သည်စဘာကိုဝဲခြင်းကအေဂုတုပြည်ယောသတ်ထံသို့လာရောက်ကြ၏အတိအသေးသောပြည်ဒါဟာနိုင်ငံတနိုင်ငံမင်းတစ်ပါးအတွက်ပဲဖခင်စကားပြောတာမဟုတ်အတိအသေးသောပြည်လောကသားတွေအားလုံးကိုဖခင်စကားပြောနေတယ် prophecy ဖြစ်တယ်ဖခင်စကားပြောနေတဲ့နိယာမဖြစ်တယ် principle ဖြစ်တယ်အဲ့တော့ကျမတို့သင်ယူရအောင်ကျမအိမ်မက်တစ်ခုမှတ်တယ်ကျမရဲ့အိမ်မက်ထဲမှာဗာမြင်ရလဲဆိုတော့စာမေးပွဲတစ်ခုပြီးတစ်ခုဟာဇက်တိုက်လာနေဇက်တိုက်လာနေတနေရာမှာပဲမရက်သွားဇက်တိုက်ဒါပေမဲ့အဲ့ဒီစာမေးပွဲကအရှိရစာမေးပွဲပြည့်အချိန်နဲ့အနောက်စာမေးပွဲအချိန်ဆက်ထားတယ်ဘယ်နှစ်နာရီဆိုတော့အတိအကျကျမရဲ့အိမ်မက်ထဲမှာမပါပေမဲ့နှစ်ခုရဲ့အချိန်ဆက်ထားရဆိုတွေ့ရဥပမာနှစ်နာရီဆိုရင်စာမေးပွဲတက်မတင်ဟာတနာရီတင်အချိန်ယူပြီးဖြည့်တယ်ဆိုရင်ဆောင်းမွေးနှစ်အတွက်ကတနာရီပဲတင်အချိန်ကျန်တော့မယ်အကယ်လို့ဆောင်းမွေးတဲ့မှာတင်နိုင်ဝက်ဖြည့်ခဲ့တာဖြည့်ခဲ့တယ်ဆိုရင်ဆောင်းမွေးနှစ်အတွက်တင်ဟာတနာရီခွဲအချိန်ရလိမ့်မယ်ဖခင်ပြောတယ်ဒီကာလဟာအချိန်ဖြုံးလို့ရတဲ့အချိန်မဟုတ်တော့အခုကာလဟာဆောင်းမွေးတက်ကိုဖြည့်နေတဲ့အချိန်ဖြစ်တယ်ပိုးကြွေဝါတဲ့ကာလလိုမျိုးကာလတွေဖြတ်တန်းနေရတာဖြစ်ကောင်းဖြစ်လိမ့်မယ်အဆင်ပြေတယ်တက်တောင့်တက်တာဖြစ်တယ်အဲ့လောက်ကြီးဖိုခမရှိဘူးကာလမှာနေနေရတာဖြစ်ကောင်းဖြစ်မယ်တရားနဲ့တရားတော့တူမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ဆာမေးပွဲတက်မှာတင်ဟာအချိန်ကိုတန်ဖိုးရှိရှိတုံးခဲ့တယ်ဆိုရင်နိုင်ဝက်အတွင်းမှာလုံလို့ရတဲ့ရောင်နိုင်ဝက်နဲ့အတင်ပြီးအောင်လုပ်တယ်10မိနစ်နဲ့ပြီးလို့ရတဲ့ရောင်ကိုတနားကြီးကြောင်းတင်မလုပ်ဘူး
7 နဲ့ပြီးလို့ရရဆယ်မိနစ်အတွင်းမှာပြန်လို့တယ်တနာ Along a chase any. Yaku galama, pinyam machibu soy, non galama, kalim. Along a sassani, masri, down a mevane, chamane to suit down ya, along suit down the gene, piakin ten won diglo, galama, a tashene, kama, nyam dinya, babo yander, suit downma, a chainy would dumbo tavi, a tashena and poyander, suit downma, galarima, pinsen chene, the one I'm poyander, suit downma, along abigene, along me to go suit down ya.